Tara Piadi come at the movie. Tara Piadi. General Apasin, Janila Nidama, Tilumi Japite. Now, we David Dara at the Majanza, Pinjachi, Muyago, a Sapi Nabuya, General Nebaton at the Checo, shoes are Pacha, which Pacha Pachamaza, Kanjinga, a buying chop your body. She be do over us, Kanjinga, a buying chop. Two job, Gala, Chingdanley, Piana Kimby, they know good chim out to me, John, the go G little all night. Go, Nick Cha Jalo. Not a pandemic, Papa. Put out Gala, Chingdanley, Piana Kimby, they know good chim out to me, John, the go G little all night. Go, Nick Cha Jalo. Pajabor and look at our kids as a passion, County Pilare. Chimia Lare, 2 years to the Yazagana Peter Chow, Jana and look at our Api, Jana and Yogi to the Bomba, Piazza King, at the Catale, County Piva. General Sudan Chia Pita Majanza, and Jali Lame Muyago, Piala Saka and Mukipare, cannot stop and Javasu. Apapia, dear BD at the Chimita Che, Chen Lampia, Alma Tarubu, at the Shinzire of Gomchis upon with Chimamare, Dinia, Chinai Male. Namar on I see you, we don't want Tamajana Lila Chen. A quick chain I go pay the job, Chisro Bongo Chimamare. Now, set at the Casita de Moneta de Yamadamiago, a shin ship ya in the Tonamanite, Sitale Shate Pare. The other king had bone and about number of the Tin Shazibu. Tamajana Lila Chen, I go go each and I go let on my second Kama. The other king do the Chidu Chimajan we can let shin ship ya in I go let on my second Anamare. Apart, child Rabesato, the king. Amen. A Piano King at Jesus of Wood and all 2-way Chimamare. The name of General Dawa Shimi at the Dawu General Lila Wu Pipare. Bajan never the General Lila Wujanov in St. Harris. A chain naigo. Some sign be a session that the Dawa is a Dama. Ba George's way Kanzale. Ba County Mingai Kanzalis Row General, Tamajanza Artisan, a basic General Lila Wuchipai. But a general Tamajanza Pinjare, Gouncing, Wood of Blue, Name Peter Lesuye. Some sign Chi County Mingala, Subramachano, Dinia, Pinjame Tinganza, Name Uchano, Peter, some sign Chi County Mingala. You know, General. Buying which not to chill out a chimare, Passy Chimare. They chill out General Kunido Arki. Don't let the Kuno Sala buying a son of Gaji buying which and all. Passy Chimare. Don't let the Kuno Sala are buying. General like Pilly the Nado of Muya Guru see and buy them. Obi, Jesutine. See, you got them about that so tired. Niama Janza Maro. See, you got them about you, for that Halesuye. Silence. A general night, Shilly the Miado, a move a yadugo. Guru see him by Nelu Salansiaga Pioba. The English Janza Maro, Salansiaga Balu, for that Halesuye. My times are in your hand. And I will see you on Bata Piantana Kamachano to your lesson. I think not the Kuga took Tare, Kitonia Matama Jamaro to our blue for their lesson. General New E, Neye Gala Miadi. Let your night Shiva Ilu to a Yamahu Tara to Yama. To a Yamahu Chin, so much of your wallet. English Janza, Pure Yane, Tatu Tanya, Chitesra to ya. So much as Sanasia Bao for Yale. 对呀，前那也对呀，前家那里阿龙啊，偏了天马为系。所以前那个，经济都说了，但心都说了，太阳大的没说了，票嘛都说了。个前这样的个，但新闻部分呢，太阳跟快看他们查的，太阳也前这样天马，太阳跟前这样奥嘛，就那路，但新闻录点说了，我三两下个，破表比前那偏吧。
မိတ်ဆွေမြန်ချင်တိုင်းလည်းမြန်ချင်မှမြန်မယ်မိတ်ဆွေနှင်းချင်တိုင်းလည်းနှင်းချင်မှတင်းမယ်ဆိုလိုချင်တာကအချိန်နာရီအားလုံးကိုထိန်းချုပ်တဲ့အရှင်ဟာအတိတ်ပစ္စုပန်အနာဂတ်ဆိုတဲ့အချိန်တွေအားလုံးရဲ့အထက်မှာရှိတဲ့ဖန်ဆင်းရှင်ဘုရားပဲဖြစ်တယ်ဒါကြောင့်ဘုရားရဲ့အချိန်ကိုဘယ်သူမှမနှုံဆောင်နိုင်ဘူးဘုရားရဲ့အချိန်ကိုမြန်အောင်လည်းလုပ်လို့မရဘူးဘုရားရဲ့အချိန်ကိုနှေးအောင်လည်းလုပ်လို့မရဘူးယုံကြည်သူလုပ်လို့ရတာတစ်ခုပဲဘုရားရဲ့အချိန်ကိုက်ဥဆောင်မှုအချိန်ကိုက်မဆာမှုအချိန်ကိုက်ပဲ့ပြင်မှုအချိန်ကိုက်လမ်းပြမှုအောက်မှာဘုရားရဲ့အလိုတော်ကိုပိုင်းခြားနားလည်ပြီးတော့မှအချိန်ကိုက်လိုက်ပါဖို့ပဲဖြစ်ပါတယ်။တရားရှင်နာမတာရေးပုံကြည့်ပါစေ။ဆိုတော့ဆာလံဆရာပြောပါတယ်အကျွန်ုပ်၌ဖြစ်လေသမျှသောအမှုရာတို့ကိုကိုတော်စီရင်ပိုင်တယ်။နောက်တစ်မျိုးပြောမယ်ဆိုရင်ကျွန်တော်မျိုးဤနေ့ရက်ကာလများသည်လက်တော်၌ရှိပါ၏လို့ပြောပါတယ်။လောကမှာစကားပုံရှိပါတယ်။အစိုးမိတ်ရှိတယ်။လောကီသားတွေပြောလိပြောထားရှိတဲ့အရာရှိတယ်။အဲ့ဒါပါလေ။အခွင့်အရေးဆိုတာနှစ်ခါမလာဘူးဆိုတာပဲဖြစ်ပါတယ်။အခွင့်အရေးဆိုတာနှစ်ခါမလာဘူး။အခွင့်အရေးဆိုတာရလုံးယူထားမှာဒါပေမဲ့ဖျားသားဖြစ်တဲ့ဒါဝိဒ်ကတော့ဘလို့အသက်ရှင်ပြခဲ့လဲဆိုရင်ဒါဝိဒ်ကတော့အခွင့်အရေးနှစ်ခါမယူဘဲနဲ့သူအသက်ရှင်ပြခဲ့တာဖြစ်ပါတယ်။ဘာလို့လဲဆိုရင်ဓမ္မရာဇဝင်ဒုတိယဆောင်ဓမ္မရာဇဝင်ကျွန်တော်ကြမ်းချက်ပေးထားတာ200နဲ့100လွဲနေပါတယ်။တစ်ချက်လောက်ပြန်ပြင်ပေးပါ။ဓမ္မရာဇဝင်ပထမဆောင်အခန်းကြီး24မှာဒါဝိဒ်ကသူ့ကိုလိုက်ဖမ်းတဲ့ရှောလူကိုတတ်ဖို့ရအခွင့်အရေးရခဲ့ပါတယ်။ရှောလူအိပ်ပျော်နေပြီ။ဒါဝိဒ်သူ့နားရောက်လို့ရောက်မှန်းရှောလူမသိဘူး။အဲ့ဒီအချိန်မှာရှောလူကဒါဝိဒ်တတ်လိုက်မယ်ဆိုရင်ဒါဝိဒ်ဘယင်ဖြစ်ပြီ။ဒါဝိဒ်ဒီဖျားပြိသိက်ပေးထားတဲ့ရှောလူကိုမထိခိုက်စေဘဲနဲ့မလုပ်လေ။ရှောလူအင်းကြီးရဲ့အောက်ပိုင်းလို့ပဲသူစီးဖြတ်ခဲ့တာဖြစ်တယ်။24ဓမ္မရာဇဝင်ပထမဆောင်အခန်းကြီးဖြစ်မှာဒါဝိဒ်၏လူတို့ကလည်းထာဝရဘုရားကတေးရန်သူကိုတင်းသက်နိုင်ကအပြီးသူပြီးတော့အခွင့်ရှိတဲ့မိဟုကိုရောအာမိတ်တော်မူသောနေရရောက်ပါပြီကိုဆိုကြတယ်ဒါဝိဒ်ဒီခါ၍ရှောလူဝဲလျက်ရှိသောအင်ဂျီအောက်ပိုင်းကိုတိတ်ဆိတ်စွာတီးဖြတ်တယ်ဟုတ်ပြီဘာလို့တီးဖြတ်တာလဲရှောလူခမားကိုကျွန်တော်တတ်ဖို့အခွင့်အရေးရပေမဲ့ကျွန်တော်မတတ်ကျွန်တော်ခမားကိုတတ်ဖို့အခွင့်အရေးရတယ်ဆိုတာကိုကျွန်တော်ဘာနဲ့သက်သေပြမလဲဆိုရင်ရှောလူခမားဝတ်ထားတဲ့ဝိလုံရဲ့အောက်ဆုံးကိုကျွန်တော်ဓာတ်နဲ့တီးဖြတ်ထားတယ်ကိုအဝိကိုပြန်ကြည့်ခမားအဝိအလှီးခံထားရတယ်ကျွန်တော်လက်ထဲမှာလှီးထားတဲ့အပိုင်းရှိတာကိုကြည့်ချင်းအဖြစ်တတ်ခွင့်ရပေမဲ့ကျွန်တော်မတတ်ဘူးဆိုတာကိုဒါဝိဒ်ကရှောလူကိုသက်သေပြခြင်းလို့ဖြစ်ပါတယ်ကျွန်တော်ခေါင်းစဉ်အရင်ဆုံးဒီလိုက်မယ်ခေါင်းစဉ်ကစောင့်ဆိုင်ခြင်းဤကောင်းကြီးမင်္ဂလာတော့ရေးပေးချင်ပါတယ်။အားရဲ့ပြောနေကြစကားလောကီအခွင့်အရေးနှစ်ခါမလာဘူး။ဖယားသားဒါဝိဒ်ဘယ်လိုအသက်ရှင်ခဲ့လဲ။အခွင့်အရေးဒါဝိဒ်ကအကြံပေးနေပြီကိုရောရဲ့ရန်သူကိုကိုရောလက်ထဲမှာအပ်တဲ့အချိန်ကဒီအချိန်ပဲအသခင်ပြင်ဆင်ပေးတာဖြစ်လိမ့်မယ်ရှောလူကိုရှင်းလိုက်ပါရှောလူကိုဖယ်ရှားလိုက်ပါဒါဝိဒ်မလုပ်ခဲ့ဘာလို့လဲဒါဝိဒ်ဘာသိလဲဖျားဘိတ်သိက်ပေးထားတဲ့လောလောဆယ်မှာဖျားအသုံးပြုတာတွေမပြုတာတွေခဏထားလိုက်ရှင်မွေလအဖြစ်အတိတ်ကာလကဖျားဘိတ်သိက်ပေးထားတဲ့ဘိတ်သိက်ခံဘယင်ဖြစ်တဲ့ရှောလူကိုတတ်ပြီးတော့ချီးနှမ်းယူခြင်းဟာဖျားအလိုမဟုတ်ဘူးဖျားရဲ့တတ်မှတ်တဲ့အချိန်မဟုတ်ဘူးဆိုတော့ဒါဝိဒ်ကောင်းကောင်းပိုင်းခြားပြီးတော့ဆိုတော့ဒါဝိဒ်ဒီအခွင့်အရေးရတယ်ဒါပေမဲ့အဲ့ဒီအခွင့်အရေးကိုသူမယူခဲ့ဘူးဒါဓမ္မရာဇဝင်ပထမဆောင်အခန်းကြီးမှာဖြစ်ပါတယ်
124မှာကျွန်တော်ကျန်းချက်လေးတွေရေးပေးချင်ပါတယ်124မှာသူရင်အောက်ပိုင်းကိုလှီးဖြတ်တယ်ဒါဝိဒ်ရဲ့တက်ညာမှုဒါဝိဒ်ရဲ့အခွင့်အရေးရပေမဲ့အခွင့်အရေးကိုအသုံးမချရှောလူကလောလောဆယ်တော့လက်ခံပေမဲ့လောလောဆယ်တော့ဒါဝိဒ်ကိုသူဘယ်လိုခေါ်မလဲကျေးဇူးတင်သွားပေမဲ့အဲ့ဒီရှောလူရဲ့ဘာခေါ်မလဲနောင်တပဲခေါ်မှာဒါဝိဒ်ပြုတဲ့အမှုပေါ်မှာအတိမတ်ပြုတာကအချိန်တူတူလေးပဲဆိုရင်ပထမဆောင်အခန်းကြီး26ရောက်ဆောင်ကိုခေါ်ပြီးဒါဝိဒ်ကိုနောက်ထပ်တစ်ချိန်ဖမ်းဖို့စီးဖို့တပ်ဖြတ်ဖို့အတွက်ရှောလူကထပ်မံပြီးကြံစီတယ်ဆိုတာတွေ့ရတယ်။အဲ့ဒီတစ်ချိန်မှာလည်းဒါဝိဒ်ဒီရှောလူကိုတတ်ဖို့အခွင့်အရေးရပြီဒီဘူးကိုပဲ26 sorry 126အပိုင်ငယ်6 7ထာဝရဘုရားပေးတော်မူသောပိဋကခံသူကိုမချိခိုက်မိတဲ့အကြောင်းထာဝရဘုရားစီသားတော်မူပါစေနော်။တို့ရတဲ့ခေါင်းရင်းတော်သားမှာရှိတော်လှန်တော်နဲ့ရေဘူးကိုရှိသွားတယ်။ ယေရှုတင်တဲ့လန်တော်နဲ့ရေဘူးကိုယူတယ်ဓမ္မရာဆိုရင်ပထမဆောင်အခန်းကြီး24မှာအခွင့်အရေးရပါတယ်ဒါပေမဲ့အင်ကြီးအောက်ပိုင်းကိုပဲတိဖြတ်ခဲ့တယ်ဓမ္မရာဆိုပထမဆောင်အခန်းကြီး26မှာဒုတိယတစ်ချိန်အခွင့်အရေးထပ်ရတယ်ဒီတစ်ချိန်မှာလည်းကောင်းတော်မှာရှိတဲ့ရေဘူးနဲ့လန်တော်ကိုပဲသူယူခဲ့ကျွန်တော်ပြောချင်တာပါလေဒါဝိဒ်သည်ဖျားအချိန်ကိုစောင့်တယ်ဒါကြောင့်သူပြောတဲ့စကားကျွန်တော်ဖတ်ပြချင်ပါတယ်ဓမ္မရာဇဝင်ပထမဆောင်အခန်းကြီး26မှာ100အခန်းကြီး26မှာသူပြောထားတဲ့စကားလေးကိုကျွန်တော်ဖော်ပြပေးချင်ပါတယ်100အခန်းကြီး26အပိုင်ငယ်30မှာတပန်ဒါဝိဒ်ကထာဝရဘုရားအသက်ရှင်တော်မူသည့်အတိုင်းဒဏ်ခတ်တော်မူမည်သို့မဟုတ်သူသေချိန်ရောက်လိမ့်မည်သို့မဟုတ်စစ်တပ်ရာ၌အသက်ဆုံးလိမ့်မည်ဘုရားဒဏ်ခတ်မယ်လို့ရှိရင်လာမယ်ဒါမှမဟုတ်စစ်တပ်ရာမှာရှောလူအသက်ဆုံးလိမ့်မည်ဆိုလိုချင်တဲ့သဘောကငါလက်နဲ့တော့ဗိသိက်ခံဘယင်တစ်ပါးဖြစ်ခဲ့ဘူးတဲ့ရှောလူကိုမတတ်ဘူးဒီနေ့ချက်တော်မိတ်ဆွေကျွန်တော်ဖော်ပြချင်တာပါလေဒါဝိဒ်ဒီသူရှင်ဘရင်ဖြစ်ဖို့အတွက်သူ့ရဲ့ဇာတိပဂတိအလိုဆန္ဒကိုရှေ့တန်းတင်ပြီးအခွင့်အရေးဆိုတာနှစ်ခါမလာဘူးအခွင့်အရေးဆိုတာရအောင်ယူထားမှပေးချတယ်ဆိုပြီးတော့သူမလုပ်ခဲ့ပါဘူးသူရှေ့မှာရောက်လာတဲ့အခွင့်အရေးတွေဟာဘုရားအလိုတော်နဲ့မညီမှန်းဘုရားအချိန်အခါကြောင့်ရောက်လာတာမဟုတ်မှန်းသူသိတဲ့အခါမှာဒီအခွင့်အရေးများကိုသူဒီဥပကာပြုပြီးတော့မှဘာလို့လဲဆိုရင်ဖယားအချိန်ကိုစိတ်ရှည်လက်ရှည်ထပ်မံစောင့်ဆိုင်တယ်ဆိုတာကျွန်တော်တို့တမန်ကျမ်းစာထဲမှာတွေ့ရမှာဖြစ်ပါတယ်။ဒါကြောင့်ဒီနောက်ဆုံးတော့ခေတ်ကာလမှာအသက်ရှင်တဲ့ကျွန်တော်တို့ကအချိန်စောင့်ရတာစိတ်မရှိတဲ့လူတွေဖြစ်ပါတယ်။ဒါကြောင့်အခုနောက်ပိုင်းတော့ဘာတွေတွေ့ထွက်လာလဲ။သူကကြီးထွားစေတယ်။အသက်ကငယ်ငယ်လေးအကောင်ကြီးကအကြီးကြီးအလေးချိန်ကစီးတယ်။ဘာလို့လဲမြန်မြန်နဲ့များများစားလို့ရအောင်ဈေးတက်တက်တာနဲ့စားလို့ရအောင်လူတွေကတီထွင်းတယ်ငါပြောကျွန်တော်မိထဲမှာငါပြောပြီးကိုထည့်ပြီးတော့အုပ်မဲ့တယ်အခုခေတ်ဆိုမဟုတ်တော့ဘူးဓာတုဗေဒဆေးရည်နဲ့စိန်ပြီးတော့မှငါပြောပြီးကိုအချိန်တူတူအတွင်းမှာမှဲ့စေတယ်ဆိုတော့ဒီဖြတ်လန်းလိုက်တယ်မြန်မာစကားပုံရှိတယ်လက်ဖက်ကောင်းစားချင်ရင်ပလောင်တောင်တက်နေရတယ်နေရိတ်လူချင်ရင်နေပူကစောက်ရတယ်အခုရေကြီးတော့မထွက်နိုင်ဘူးဒါပေမဲ့စကားပုံမှာသာလက်ဖက်ကောင်းချင်ရင်လက်ဖက်ဟလာလက်ဖက်ကောင်းချင်ရင်ပလောင်တောင်တက်နေတယ်လို့ပြောပြီးမဲ့
တကယ်ကဲအပြစ်ပါဖြစ်လာတယ်ဖက်ကိုခူးတဲ့အချိန်ကနေလက်ဖက်တုပ်ကဲ့သို့စားလို့ရတဲ့အချိန်ရောက်ဖို့အတွက်အချိန်ကာလတစ်ခုစောင့်ဆိုင်းရတာတစ်ဖက်အယောင်ပြောင်းဖို့လက်ဖက်အရသာပြောင်းဖို့အတွက်အချိန်ယူရတယ်သူတို့လူတွေအဲ့ဒါမစောင့်နိုင်တော့စီးပွားရေးသမားတွေဘာလုပ်လိုက်လဲလက်ဖက်ကောင်းစားခြင်းရဲ့ပလောင်တောက်တဲ့နေပဲဆိုတဲ့စကားပုံရှိပြီပဲလူတွေကဘာလုပ်လဲအနည်းနဲ့ဓာတုဗေဒဆိုးဆေးတွေကိုအသုံးပြုပြီးတော့မှအယောင်ပြောင်းဖို့အချိန်မတန်သေးတဲ့လက်ဖက်ကိုအယောင်ပြောင်းစီပြီးတော့မှအာနိတင်ပြောင်းဖို့အချိန်လက်ဖက်ကိုအာနိတင်ပြောင်းစီပြီးတော့မှလက်ဖက်တုပ်တွေထုတ်တယ်ဒါကြောင့်အတိတ်ကာလမှာကျွန်တော်ကြားခဲ့ပါတယ်နာမည်ကြီးလက်ဖက်တုပ်တွေဓာတုဗေဒဆေးဝါးဟလာစစ်ဆေးတွေ့ရှိတယ်ဆိုပြီးတော့မှငွေကြေးမြောက်များစွာဆုံးရှုံးမှုနဲ့အတူဖြတ်စည်းရတာကျွန်တော်တို့သတင်းကြာနယ်တွေမှာကျွန်တော်ဖတ်ရမှာဖြစ်တယ်။ဘာကြောင့်လဲအချိန်မစောင့်နိုင်လို့ဒီအချိန်မစောင့်နိုင်တဲ့အရာကစီးပွားရေးလောအပြင်မှာပဲမဟုတ်ပဲတဲ့ကျွန်တော်တို့ဝိညာဉ်ရေးရနယ်ပယ်ထဲမှာပါရောက်လာတာတွေ့ရတယ်။ဝိညာဉ်ရဲ့နယ်ပယ်မှာဘာဖြစ်လဲအချိန်တူတူနဲ့အောင်မြင်ခြင်းနဲ့ကိုရောက်ချင်တယ်အောက်ခြေကနေအသက်တာကိုဟလာဘယ်လိုခေါ်မလဲအောက်သက်ကြည်ကြည်နဲ့တက်လှမ်းဖို့မစင်စားပဲတူတူနဲ့အောင်မြင်မဲ့နီလန်းအချိန်တူတူနဲ့ဟလာအရက်ခွေပြီးတော့ဘာလို့ကြလဲဆိုရင်ဒီ21ရာစုခေတ်ကြီးမှာလူတွေကဖြတ်လန်းနည်းကိုတုံးပြီးတော့မှအထက်ကိုရောက်ဖို့အတွက်အမြင့်ကိုရောက်ဖို့အတွက်ကြိုးစားနေတဲ့အချိန်တိုင်းဖြစ်ပါတယ်ဒါကျွန်တော်ကိုးကွယ်တဲ့ဘုရားကတော့သူ့သားသမီးတွေကိုချီးမြှောက်ဖို့စီစဉ်တိုင်းမှာအချိန်ကာလတစ်ခုအမြဲတမ်းယူလေးရှိပါတယ်။ယောသတ်ကိုချီးမြှောက်ဖို့အတွက်ဖခင်က18နှစ်လောက်စောင့်ဆိုင်းခဲ့ရတယ်။ယောသတ်စောင့်ဆိုင်းခဲ့ရတယ်။ထိုနည်းတူပဲဒါဝိဒ်ကိုအသက်30မှာချီးဒါဝိဒ်ကို16မှာရှင်မွေလာဗိသိက်ပေးတဲ့အချိန်ကအသက်တော့အတိအကျတော့မသိရအောင်ဒါပေမဲ့ဓမ္မပညာရှင်တွေသုံးသပ်တော့ဒါဝိဒ်စာလ23ကိုဆက်တဲ့အချိန်မှာသူဟာ10ကျော်သက်ဒါကြောင့်ကျွန်တော်73နှစ်နဲ့ပဲထားရအောင်ဒါဝိဒ်ကိုဘယ်လီမျိုးမှာဗိသိက်ပေးခဲ့တာမှန်မယ်ဆိုရင်ဒါဝိဒ်ဒီအနည်းဆုံး73နှစ်လောက်စောင့်ဆိုင်းခဲ့ရဖခင်သခင်ရဲ့အချိန်ကိုစောင့်လိုက်တဲ့အတွက်ကြောင့်ဆုံးရှုံးသွားသောယုံကြည်သူနစ်နာသွားသောယုံကြည်သူအတ္တတာမှာပြစ်စလက်ဖြစ်သွားတဲ့ယုံကြည်သူဆိုတာရှိရိုးထုံးစံမရှိပါဖခင်အချိန်ကိုမဆောင်တော့ကြောက်တာလေဖခင်အချိန်ကိုမဆောင်ဆိုင်တဲ့စိတ်ဆန္ဒကိုဦးစားပေးပြီးတော့လောလိုက်တဲ့အတွက်တော့ရှေ့ထွန်ကျူးဆိုသလိုဖခင်ဟလာစိတ်ဆန္ဒကိုလိုက်တဲ့အရာတွေကြောက်တာယုံကြည်သူတွေအတ္တတာမှာဆုံးရှုံးမှုတွေလက်နာမှုတွေကြုံရတယ်ဆိုတော့ကျွန်တော်ဒီနေ့တွေ့ရမှာဖြစ်ပါတယ်။ဒါကြောင့်ဒါဝိဒ်ကိုကျွန်တော်ပြန်ပြောမယ်။ဒါဝိဒ်ဒီဖခင်အချိန်ကိုစောင့်တဲ့ယုံကြည်သူတယောက်ဖြစ်ပါတယ်။အခွင့်အရေးကြီးတဲ့ခါရခဲ့အဲ့ဒီခေတ်ကဘယင်ကိုတတ်ရင်ဘယင်ဖြစ်ဖို့အခွင့်အရေးရှိတဲ့ခေတ်။နောက်တစ်ဖက်ကနေပြန်ကြည့်မယ်ဆိုနန်းတော်ထဲမှာအမှုထမ်းကလေးကဂေါလိယကိုတတ်ပြီးဒါဝိဒ်နန်းတော်ထဲမှာအမှုထမ်းကလေးကဒါဝိဒ်ကိုခင်တဲ့လူတွေကတဲ့လူတွေအများကြီး။ဒါဝိဒ်ကသူ့ကိုလိုက်တတ်နေတဲ့ရှောလူရဲ့တမက်လည်းဖြစ်တယ်။ပြောချင်တာနန်းတွင်းနဲ့ဒါဝိဒ်ကမစိမ့်ဘူး။ဂေါလိယကိုတတ်ကလေးကဒါဝိဒ်ကအလိုလိုပိတ်တဲ့ရဲ့နှလုံးသားထဲမှာနေရာတနေရာရထားပြီးသား။ဒါဝိဒ်တတ်ဖို့အခွင့်အရေးတွေကိုဖျားပြင်ဆင်မှတ်ပဲနဲ့ဖခင်အချိန်မတန်လေးဘူးဖခင်ကဒီလိုမျိုးဟလာလူတယောက်ရဲ့အသက်သေဆုံးပြီးတော့မှလူတယောက်ရဲ့အသက်တာအဖိတ်အစဉ်ရှိပြီးမှဖခင်လုံးဝလက်မခံဘူးအဲကြောင့်ဒါပေမဲ့မလုပ်လဲဖခင်အချိန်ကိုစောင့်တယ်ဒါတော့ကြည့်အောင်ကျွန်တော်တို့ရှောလူကိုတတ်ခွင့်ရတယ်သူမတတ်ခဲ့ဘူးကျွန်တော်အားလေးရေးပေးချင်ပါတယ်ရှောလူကိုတတ်ခွင့်ရတော့လည်းမတတ်ခဲ့ဘူးရှောလူကိုတတ်ခွင့်ရတော့လည်းမတတ်ခဲ့ဒါဆိုရင်ကျွန်တော်တို့နံပါတ်1ကိုကျွန်တော်တို့စပြီးတော့မှကြည့်ဖို့ဖြစ်ပါတယ်နံပါတ်1ဖိလိပ္ပိဩဝါဒစာခန်းကြီး4
အပိုက်ငယ်7ကိုတစ်ချက်လောက်ဖတ်ပေးပါ ရှုတ်ချခြင်းကို၎င်းကြောဝခြင်းကို၎င်းခံတတ်၏ရှိခြင်းစင်ရခြင်းတို့ကိုခံရအံ့တော့ဟာအရရတို့တွင်အရရထိုက်တယ် နံပါတ်1ကိုကျွန်တော်ဘယ်လိုဝိတ်ဒီခရားသခင်ရဲ့အချိန်ကိုစောင့်ဆိုင်ခဲ့တဲ့အတွက်ကြောင့်73နှစ်လောက်ပေါ့ဒါခံစားရမယ်အရရ၌ရှိတဲ့အရာရာကနေသူသင်ယူခွင့်တွေရခဲ့တာဖြစ်ပါတယ်အရရ၌ရှိသောအရာရာမှသင်ယူခွင့်ရခြင်းစောစောဖတ်သွားတဲ့ကျမ်းစာကတမန်တော်ရှင်ပေါလုဖိလိပ္ပိမြို့၌ရှိတဲ့အသင်းတော်ကိုစာရေးတဲ့အခါမှာသူရေးသားခဲ့တဲ့အရာဖြစ်ပါတယ်တမန်တော်ရှင်ပေါလုကိုယ်တိုင်အမှုတော်လက်ထက်မှာသူသွားလာကျင်လည်တဲ့အခါမှာအနေအမြင့်အတက်ကြဆိုတဲ့အပေါင်းသဘောဆောင်တဲ့အတွေ့အကြုံတွေအနှုတ်သဘောဆောင်တဲ့အတွေ့အကြုံတွေဟလာလူထွေးစွာဝေးရတဲ့အချိန်အဝတ်ချီးစီးရှိတဲ့အချိန်ဘဝလင်းလင်းစားတော့ရတဲ့အချိန်ဖူးဖူးလုံးလုံးစားတော့ရတဲ့အချိန်ချစ်ချိုတက်တဲ့နဲ့ဟလာမွတ်တိတ်တဲ့အချိန်ရှိတယ်ဆိုပြီးတော့မှသူသမာကျမ်းစာမှာဖော်ပြတယ်ရှင်ဘောလူဘာပြောလဲဒီလိုမျိုးအနေငယ်အတက်ကြအတွေ့အကြုံတွေရတဲ့သူ့အသက်တာမှာဘာဖြစ်လဲဆိုရင်ရောင်ရဲတဲ့စိတ်ရှိဖို့ရန်ဘုရားသခင်ကသူ့ကိုသင်ယူစေတယ်လို့သူကဖော်ပြပါတယ်ဆိုလိုချင်တာကအရရဆိုတဲ့တော်ဖြစ်ရင်ဖြစ်မယ်မျိုးဖြစ်ရင်ဖြစ်မယ်ပင်လယ်ထဲမှာဖြစ်ရင်ဖြစ်မယ်တောင်ပေါ်မှာဖြစ်ရင်ဖြစ်မယ်ထောင်ထဲမှာဖြစ်ရင်ဖြစ်မယ်နန်းတော်ထဲမှာဖြစ်ရင်ဖြစ်မယ်အရရပြီးတော့အရာရာဆိုတာမုန်းတီးမှုတွေချစ်ခင်မှုတွေလေးစားမှုတွေဟလာမနာလိုမှုတွေညှူဆူမှုတွေဥပကာပြုမှုတွေငတ်မှုတွေဝါပြောမှုတွေစတဲ့အရာရာအဲ့ဒီကလည်းရှောလူပါရှင်ဘောလူပါဖြစ်လေတင်ယူတယ်လို့ကျမ်းစာပြောပါအဲကြောင့်ဒါဝိဒ်ဒီ73နှစ်နီးပါးပေါ့ဒါကျွန်တော်73နှစ်73နှစ်ကနေ30ချားကိုကျွန်တော်တွက်တာဖြစ်ပါတယ်18နှစ်နီးပါးပေါ့ဒါဝိဒ်ဒီ18နှစ်နီးပါးသူဘာလုပ်ခဲ့လဲဆိုရင်ဘုရားခင်စီကသူသင်ယူခဲ့တဲ့အရာတွေများစွာရှိပါတယ်ဒီမှာတော့ကျွန်တော်လေ့လာတွေ့ရှိသလောက်3ချက်လေးကျွန်တော်ဖော်ပြချင်တယ်ဒါဝိဒ်ဒီဘုရားအချိန်ကိုစောင့်ဆိုင်နေတဲ့ဒီ73နှစ်ကနေ30ဆိုတဲ့18နှစ်တာကာလယောသကတော့18နှစ်ကနေ30ဆိုတဲ့73နှစ်တာကာလပေါ့ဘာလို့လဲဆိုရင်သင်ယူခဲ့တာတွေရှိတယ်ပထမဒါဝိဒ်သင်ယူတဲ့အရာဘာလဲဆိုရင်တည်မြဲမှုမရှိသောနေရာလို့ကျွန်တော်ခေါင်းစဉ်ပေးချင်ပါတယ်ဘာသင်ယူခဲ့လဲအရာယာဒုနေရာဌာနဆိုတာတည်မြဲမှုမရှိဘူးအဲ့မှာကျွန်တော်ဖော်ပြတဲ့နေရာဆိုတာ position ကိုကျွန်တော်ပြောချင်တာဖြစ်ပါတယ်ယာဒုဌာနပေါ့လောကမှာတည်မြဲတဲ့ယာဒုဆိုတာမရှိဘူးတော့ဒီနေ့မှာမိတ်ဆွေနဲ့ကျွန်တော်ကအရာကြီးကြီးနဲ့လူတိုင်းလေးစားရတဲ့လူဖြစ်ပေမဲ့မနှက်ဖြံမှာဘယ်သူမှဂရုမစိုက်တော့တဲ့ဘာအရာမှမရှိတော့တဲ့တာမန်လူတယောက်အချိန်မရွေးဖြစ်သွားနိုင်ဒါကြောင့်ဟေရှာနာဂတိကျမ်းမှာ prophet ဟေရှာယကဒီယာဒူးတွေနဲ့ပတ်သက်ပြီးတော့မှအရာတွေနဲ့ပတ်သက်ပြီးသူဖော်ပြထားတဲ့အရာလေးကိုကျွန်တော်ညီကိုမောင်နှမတွေကိုကျွန်တော်တစ်ချက်လောက်ကြည့်ပေးချင်ပါတယ်ဟေရှာယနာဂတိကျမ်းအခန်းကြီး40ဟေရှာယ40အပိုင်းငယ်6ကနေ8အတွင်းကိုတစ်ချက်လောက်ကြည့်ရအောင်ဟေရှာယ40 6ကနေ8တဖန်ထိုအတန်ကဟစ်ကြော်တော့ဟုဆိုရင်ငါကအဘယ်အရာကိုဟစ်ကြော်ရမည်ဟုမေးတော့လူမျိုးချစ်သမျှတွေမျက်ပင်ဖြစ်လူမျိုး၏ဘုံချစ်သမျှတွေလည်းတော့အပွင့်ကဲ့သို့ဖြစ်ထာဝရဘုရား၏နေလိုက်တော်အခါမျက်ပင်တွေနှိုးနှဲတိချောက်တယ်အပွင့်လည်းချွေတယ်အကဲစင်းစစ်လူတို့သည်မျက်ပင်ဖြစ်ကြ၏ဟုတ်ပြီကျွန်တော်ဖတ်ပြမယ်လူမျိုးရှိသမျှဟာမျက်ပင်ကဘာပေါ်မှာရှိတဲ့လူတွေကို prophet ဟေရှာယကမျက်ပင်နဲ့သူခိုင်းနိုင်ထားတယ်အဲ့လူမျိုးရှိသမျှရဲ့ဘုံဥက္ကဋ္ဌအတွင်းရေးမှူးညွှန်ကြားရေးမှူးနာယကစသည်ဖြင့်အဖွဲ့အစည်းကပေးထားတဲ့အရာတွေဂိုင်းကနာပေးထားတဲ့အရာတွေဌာနဆိုင်ရာကပေးထားတဲ့အရာတွေလူမှုအတိုင်းဝိုင်းကပေးထားတဲ့အရာတွေဒါတွေ position တွေ
ဒီအရာတွေကဟေရှာယကဘာပြောလဲဘုံရှိသမျှဟာတောပွင့်ကဲ့သို့မြက်ပင်လဲညှိုးနွမ်းနေတဲ့အပွင့်လဲကျွေတယ်တဲ့မြက်ပင်ညှိုးနွမ်းနေဆိုတာလူဆိုတာသိမျိုးဘလောက်ယာတူးကြီးကြီးဘလောက်ယာတူးရှိရှိဘလောက်ဝင်ငွေကောင်းကောင်းသိနိုင်တယ်ပြီးလူမျိုးဒီရဲ့ဘုံဟာတောပွင့်ကဲ့သို့မြက်ပင်သိသလိုညက်ရဲ့အပွင့်လဲကျွေတယ်လို့ပြောပါဆိုလို့ရှိရင်လူတွေရဲ့အရိုက်အရာဟာအချိန်မရွေးပျောက်ကွယ်နိုင်တယ်ဒီနေ့မှာလူမှုအတိုင်းအဝန်းမှာဩဇာအာဏာကြီးတဲ့ယာတူးရှိတဲ့လူဖြစ်မနှက်ဖြံမှာလမ်းဘေးကိုမြောင်းထဲကိုရောက်သွားတဲ့ဘာမှမဟုတ်တော့တဲ့သူလည်းဖြစ်နိုင်တယ်ဒါဝိဒ်ကဒီ18နှစ်တာကာလပေါ့ကျွန်တော်အကျမ်းမြင်ပြောတာပါအတိအကျတော့ကျွန်တော်အဓိပ္ပာယ်ဖွင့်တာတော့မဟုတ်ဘူးစေကျော်တက်လို့အဓိပ္ပာယ်ဖွင့်မယ်ဆိုရင်တော့ဒါဝိဒ်73နှစ်လောက်မှာဗိသိက်ပြီးခံရတယ်ဆိုရင်30မှာဘယင်ဖြစ်တဲ့အတွက်ကြောင့်ဒီ18နှစ်တာကာလအတွင်းမှာဒါဝိဒ်ဘာတွေလေ့လာသင်ယူခဲ့လဲဆိုရင်ယာဒူးဆိုတာအာနာဆိုတာအရိုက်အရာဆိုတာမတည်မြဲပါလားဒီအရာတွေကဘဝမှာမိခိုဖို့အားထားဖို့စောက်ကင်ဖို့ကောင်းတဲ့အရာတွေမဟုတ်ဘူးဆိုတာကိုဒါဝိဒ်ကဒီ18နှစ်တာကာလဟာလာဖယားသခင်သူ့ကိုဘယင်အနေနဲ့ချီးမြှောက်ဖို့ရန်စောင့်ဆိုင်းနေတဲ့ကာလမှာဒါဝိဒ်ကဒီအရာတွေကိုသူကောင်းကောင်းသင်ယူခဲ့တာဖြစ်ပါတယ်ဟုတ်ပြီနော်အဲ့မှာဧရှာယ40 6ကနေ8ကျွန်တော်အဲ့ဒါလေးတစ်ချက်လောက်ရေးပြမယ်လူမျိုးရှိသမျှကမြက်ပင်လူမျိုးဤဘုံတောပွင့်မြက်ပင်ကတော့ညှိုးနွမ်းတက်တဲ့သဘောတဘာဝရှိတယ်တောပွင့်ကတော့ကျွေတက်တဲ့သဘောတဘာဝရှိတယ်ဆိုတော့ဒါဝိဒ်ကိုယ်တိုင်ကဗမာသင်ယူလဲကျွန်တော်အဲ့ဒါလေးကိုကြည့်စေနေတယ်ဓမ္မရာဇဝင်ပထမဆုံးအခန်းကြီး18အပိုင်ငယ်9တစ်ချက်လောက်ဖတ်ပေးပါ118 ဒါဝိဒ်သည်ရှောလုစေခိုင်းသမျှကိုတွား၍တတိပညာနှင့်ပြုမှုသောကြောင့်စစ်သူရဲ့အုပ်အရာ၌ခန့်ထားတော်မူသည်ဖြစ်ဒါဝိဒ်သည်ကျွန်တော်မျိုးမှစ၍လူအပေါင်းတို့တွင်မျက်နှာရ၏ယေရှုတင်တယ်ဓမ္မရာဇဝင်ပထမဆုံးအခန်းကြီး16မှာပရောဖက်ရှင်မွေလာကဒါဝိဒ်တို့မိသားစုရှိတဲ့ဗက်လင်မြို့ကိုရောက်လာပြီးဖယားသခင်ရဲ့အခွင့်အာဏာနဲ့ဒါဝိဒ်ကိုသူဗိသိက်ပေးခဲ့တာဖြစ်ပါတယ်ရှင်မွေလာရဲ့ဗိသိက်ရှင်မင်းအနေနဲ့ရှင်မွေလာကဒါဝိဒ်ကိုဗိသိက်ပေးပြီးတဲ့အချိန်ကနေစပြီးဒါဝိဒ်ရဲ့အပေါ်မှာတန်ရှင်းသောဝိညာဉ်တော်တက်ရောက်တယ်လို့ကျမ်းစာကဖော်ပြပါတယ်။ရရှိနာမှာတာရေးပုံကြည့်ပါစေ။ဒါဝိဒ်ပေါ်မှာတန်ရှင်းသောဝိညာဉ်တော်တက်ရောက်တဲ့အချိန်မှာပဲဘာဖြစ်လာလဲဆိုရင်ပထမရှင်မင်းဖြစ်တဲ့ရှောလုအသက်တာမှာထာဝရဘုရားထံတော်ကစိုးသောဝိညာဉ်တက်ရောက်တယ်။ဆိုလို့ရှိရင်တန်ရှင်းသောဝိညာဉ်တော်ဒီရှောလုကိုစွန့်ခွာပြီးဒါဝိဒ်ရဲ့အသက်တာပေါ်မှာတက်ရောက်တယ်။တန်ရှင်းသောဝိညာဉ်တော်စွန့်ခွာခြင်းကိုခံရပြီးတဲ့နောက်ပိုင်းမှာရှောလုဟာထာဝရဘုရားထံတော်ကစိုးသောဝိညာဉ်ရဲ့နှောက်ယှက်ခြင်းကိုခံရတယ်။အဲ့အတွက်ကြောင့်ဒီနှောက်ယှက်မှုကိုဟန့်တားဖို့ရန်အတွက်သူတို့ဒီစောင်းတီးတဲ့အတတ်ပညာကိုကျွမ်းကျင်တဲ့ဒါဝိဒ်ကိုခေါ်ပြီးတော့မှရှောလုအပေါ်မှာဟလာစိုးသောဝိညာဉ်တက်ရောက်တိုင်းမှာဒါဝိဒ်ကရှောလုနာမှာစောင်းတီးခြင်းအဖြစ်သူ့အပေါ်မှာတက်ရောက်လာတဲ့စိုးသောဝိညာဉ်တွေကိုဒါဝိဒ်ကတင်ထုတ်ပေးတာဖြစ်တယ်။အဲ့နဲ့ဂေါလိယနဲ့တိုက်မဲ့စစ်ပွဲဖြစ်လာတဲ့အချိန်မှာရှောလုကရှေ့တန်းထွက်တယ်ဒါဝိဒ်ကတော့အိမ်ကိုပြန်ပြီးတိုးချောင်းတယ်ဖခင်ရဲ့ရိတ်ခါပို့ခိုင်းမှုကြောင့်ဒါဝိဒ်ဒီစစ်မြေပြင်ကိုရောက်လာပြီးဂေါလိယရဲ့စင်ခေါ်မှုကိုကြားတဲ့အခါမှာမခံမရနိုင်ဖြစ်ပြီးတော့မှဣသေလလူမျိုးကိုကိုစားပြုပြီးစစ်မြေပြင်ကိုထွက်တဲ့အခါမှာအဲ့ဒီတိုက်ပွဲမှာဂေါလိယကိုလောက်လွဲနဲ့ခဲတစ်လုံးနဲ့ဒါဝိဒ်ကအနိုင်ယူပြီးတော့မှဂေါလိယခေါင်းကိုဂေါလိယဓာတ်နဲ့ဒါဝိဒ်ကဖြတ်နိုင်ခဲ့အဲ့ဒီကိစ္စဖြစ်ပြီးတဲ့နောက်ပိုင်းမှာဒါဝိဒ်ဒီအဲ့ဒီစစ်ပွဲပြီးတဲ့နောက်ပိုင်းမှာရှောလုရဲ့ခေါ်ဆောင်မှုနဲ့နန်းတော်ထဲမှာပြန်ရောက်လာပြီးတော့မှတာဝန်ထမ်းဆောင်ရတယ်ဒါဝိဒ်ရဲ့ရှောလုရဲ့သားဖြစ်တဲ့အင်ရှစ်မင်းသားပေါ့ဂျောနသန်ကလည်းဒါဝိဒ်ကိုအများချစ်တယ်ကျမ်းစာမှာဘယ်လောက်တော့ပေါ်ပြလဲမိမကိုချစ်တီချက်မကဒါဝိဒ်ကိုချစ်တယ်လို့ပြောတာဒါဝိဒ်ကိုရမ်းချစ်တယ်မိမကိုချစ်တဲ့မြတ်တာချက်မကဒါဝိဒ်ကိုချစ်တယ်သူ့မှာရှိတဲ့ဘုရင်သားတယောက်ရဲ့အဆောင်အယောင်တွေပေါ့တပန်းတွေမှအစ
ဒါဝိဒ်ကိုသူလက်ဆောင်ပေးတဲ့အဲ့ချိန်မှာရှောလုကလည်းဒါဝိဒ်ကိုနန်းတော်ထဲမှာဘာယာဒူးခန့်လဲဆိုရင်ခုနကဖတ်သွားတဲ့ဓမ္မရာဇဝင်ပထမဆောင်အခန်းကြီး18ပိုက်ငယ်9မှာစစ်သူရဲအုပ်ဆိုတဲ့ယာဒူးသူရဲ့ပထမယာဒူးကစစ်သူရဲအုပ်ဒီနည်းအားဖြင့်ပြောမယ်ဆိုရင်နန်းတော်အတွင်းပိုင်းမှာရှင်ဘုရင်ရဲ့လုံခြုံရေးအတွက်တာဝန်ယူရတဲ့အထူးတပ်ဖွဲ့ရဲ့ခေါင်းဆောင်ကျွန်တော်ပြောချင်တာပါလေဒါဝိဒ်ယာဒူးနဲ့တခြားအရာရှိတွေယာဒူးတူရင်တောင်မှရှင်ဘုရင်နာမှာအနီးကလူယုံတယောက်အနေနဲ့အထူးတပ်ဖွဲ့ကိုဦးဆောင်ရတဲ့စစ်သူရဲ့အုပ်ဟာပို့ပြီးလုတ်ပိုင်ခွင့်ရှိတယ်ပို့ပြီးတော့မှအခွင့်အာဏာရှိတယ်ဆိုတော့ဒီနေ့ဖော်ပြပေးချင်ဆိုလို့ရှိရင်ပါလေနန်းတော်အပြင်ဘက်ကတပ်မှုတယောက်ရဲ့လုတ်ပိုင်ခွင့်နဲ့ရှင်မြင်းနားမှာရှိတဲ့အထူးတပ်ဖွဲ့ရဲ့ခေါင်းဆောင်ဖြစ်တဲ့ကိုရန်တော်တပ်ဖွဲ့ရဲ့ခေါင်းဆောင်ဖြစ်တဲ့ဒါဝိဒ်ကျွန်တော်မြင်ပါတယ်လုတ်ပိုင်ခွင့်တွေအခွင့်အာဏာတွေအလုံးမတမ်းမှကွာပါလိမ့်မယ်ဒါဝိဒ်ဟာဘုရင်ရဲ့အနီးကပ်မှာရှိတဲ့ကိုရန်တော်တပ်ဖွဲ့ကိုဦးဆောင်ရတဲ့လူယုံတယောက်ဖြစ်တယ်အဲ့218ကပြန်ဖတ်ပေးပါ118 sorry 118ဒါဝိဒ်ဒီရှောလူစေကိုင်းတဲ့များဒီပညာရှင်ခံရတော့တပြည့်ဒါဝိဒ်ဒီကျွန်တော်မျိုးမဆာယူလူအပေါင်းတို့တွေမျက်နှာတိုင်းဟုတ်ပြီကျွန်တော်မျိုးမဆာ၍လူအပေါင်းတို့တွေမျက်နှာပြောဖော်ပြချင်တာစစ်သူရဲ့တကယ်နန်းတွင်းလုံခြုံရေးနန်းတော်လုံခြုံရေးဘုရင်ရဲ့လုံခြုံရေးအတွက်အနီးကပ်နေရတဲ့ယာဒူးမျိုးဖြစ်ပါဒါကလူရှိန်တဲ့ယာဒူးလူတွေအမတန်မှမမောတဲ့ယာဒူးလူယိုသေးရှင်ယိုသေးအရက်အရာမှာဒါဝိဒ်ရနေတာဖြစ်တယ်ဒါပေမဲ့ဒီဓမ္မရာဇဝင်ပထမဆုံးအခန်းကြီး18နောက်ပိုင်းကျွန်တော်ကြည့်တဲ့အခါမှာတစ်ချက်လောက်ကျွန်တော်ပေါ်ပြမယ်နော်ဗမာကျွန်တော်ကြည့်စီချင်လဲဆိုရင်အပိုက်နဲ့98ချက်လောက်ဖတ်ပေးပါ118 98ရှောလူအထောင်ထောင်ဒါဝိဒ်အတောင်တောင်တက်လေဆိုတကောင်အနဲ့နဲ့ချင်းဆိုကြ၏ရှောလူကသူတို့ဒီဒါဝိဒ်အတောင်တောင်ငါအထောင်ထောင်တောင်ပေးကြပြီနိုင်ငံတော်မှတပါအဘယ်အရာကိုပြီးနိုင်တည်းဟုအလိုအမျက်ထွက်၍သူစကားကြောင့်စိတ်ပြည့်တယ်ယေရှုတင်နေရှောလူမင်းကြီးဣသရေလတိုင်းပြည်မှာတိုင်းခန့်လှည့်လေတဲ့အခါမှာသူ့ရဲ့အနီးကပ်တတ်တော်ဆောက်လို့နေရာမျိုးမှာရှိတဲ့ဒါဝိဒ်ကလိုက်ရတယ်ချစ်ချင်တော့ဂေါလိယကိုဒါဝိဒ်ဣသရေလတိုင်းပြည်လုံးသိနေတဲ့တိုင်းသိပြည်ကိစ္စတစ်ခုဖြစ်ဝိဒ်အမှနာမည်ကြီးသွားတယ်ဗျာဆိုတော့မြို့တွေရွာတွေကိုတိုင်းခန့်လှည့်လေတဲ့အခါမှာဒီအမျိုးသမီးတွေကတချင်းဆက်ပြီးတော့တချင်းဆိုတယ်လို့ကျမ်းစာဖော်ပြတာအဲ့ဒါဘာလို့ဆိုရှောလူအထောင်ထောင်ဒါဝိဒ်အတောင်တောင်တက်လီစွာတကားဒီမှာအဲ့ဒါထဲမှာတော့တန်စင်မထည့်ထားတော့ကျွန်တော်တို့မဆိုတတ်ဘူးမတို့မှာတော့တချင်းရှိလိုက်တကယ်တော့ရှောလူကိုရှုတ်ချတာချက်ဒါဝိဒ်ရဲ့အောင်မြင်မှုကိုအတိမတ်ပြုချင်လို့သူတို့ဆက်သူတို့တချင်းရဲ့စာသားအသွားရှောလူနဲ့ဒါဝိဒ်ကိုနှိုင်းရှင်တဲ့ပုံစံမျိုးဖြစ်နေတယ်ရှောလူထောင်ထောင်ဒါဝိဒ်အတောင်တောင်ရှောလူထောင်ထောင်ဒါဝိဒ်အတောင်တောင်ဒီကနေကျွန်တော်အမြဲအရာရှိတယ်ရှောလူအထောင်ထောင်ဒါဝိဒ်အတောင်တောင်လို့အပြောခံရရင်မိတ်ဆွေဒီရှောလူနေရာမှာရှိနေရင်ဘယ်လိုခံစားမလဲမိတ်ဆွေဒီဒါဝိဒ်နေရာမှာရှိနေရင်ဘယ်လိုခံစားမလဲမိတ်ဆွေနဲ့ကျွန်တော်ဒီရှောလူဒါဝိဒ်နေရာမှာမရှိဘဲနဲ့ရှောလူအထောင်ထောင်ဒါဝိဒ်အတောင်တောင်လို့အော်ခစ်တဲ့မိန်းမတွေနေရာမှာတချင်းဆိုတဲ့မိန်းမတွေနေရာမှာရှိနေရင်ဘယ်လိုလုပ်ဒီစဉ်းစားစရာပါလူဆိုတဲ့တတော်ဟာနဲ့တိထားပါအဖွဲ့အစည်းမှာပဲဖြစ်ဖြစ်မိသားစုမှာပဲဝိညာဉ်ရေးလုပ်ငန်းမှာပဲဖြစ်ဖြစ်နှိုင်းရှင်တာအရင်မုန်းတယ်တော့သူ့အမျိုးသားကတော့အပ္ပဆန်ရှာနိုင်တယ်အိမ်ဝင်နိုင်တယ်တောင်းဝင်နိုင်တယ်ရှင်ကြတော့ဘာမှအသုံးမကျဘူးကိုရောက်သူများယောက်ျားနှိုင်းရှင်တယ်
ခုမှလည်းမပါကိုသားသမီးနဲ့သူသားသမီးတချို့ကျတော့သားသမီးချင်းချင်းအကြီးကောင်တော်တော့အငယ်ကောင်နဲ့တော်တော်ညံ့အဲ့လေမိသားစုမှာစိတ်ဝင်ကွဲစရာတွေပြအခုလည်းဘာလုပ်ပြီလဲရှောလုံးချောင်းချောင်းဒါဝိတ်အတောင်းတောင်းအဲ့ဒါကြားတဲ့အခါမှာရှောလုံးရမ်းခံစားတယ်ဘာခံစားလဲငါ့ကိုတော့အထောင်ထောင်ပဲပေးတယ်ဒါဝိတ်ကိုတော့အတောင်းတောင်းတောင်ပေးတယ်နိုင်ငံကြီးပါပေးလိုက်တော့မှာပါလားသူပြောတဲ့စကားလေးကျွန်တော်ပြန်ဖတ်ပြမယ်နော်နိုင်ငံတော်မှတပါပေးနိုင်သေးသည်သူဘလို့ဆိုရင်လေဟာဒီလိုတစ်ချင်းဆိုမှတော့ငါ့ကိုဖြုတ်ချပြီးဒါဝိတ်ကိုအာနာပေးတော့မယ်နဲ့တူတယ်ဆိုရင်စိတ်တွေဝင်လာတယ်ကြောင်ရွံ့စိတ်တွေဝင်လာတယ်စိတ်ချိခိုက်လာတယ်စိတ်မကောင်းဖြစ်လာတယ်ဘာကြောင့်လဲအဲ့နှိုင်းရှင်မှုကြောင့်ဒါဒီကနေကျွန်တော်ယုံကြည်သူညီကောင်မတွေကိုကျွန်တော်ပြောပြရလူတယောက်နဲ့တယောက်ကိုဘယ်တော့မှမနှိုင်းရှင်ပါနဲ့ဒီအရာကအမတန်မှအန္တရာယ်များတဲ့အရာဖြစ်ပါတယ်ကဲလူငယ်တယောက်ကိုမိတ်ဆွေကလူကြီးတယောက်နဲ့နှိုင်းရှင်တယ်ဗျာဟာဒီလူငယ်လေးကဒီလူကြီးထက်တော်တယ်ဒါကလူငယ်လေးကိုအတိမတ်ပြုတ်ချင်လို့စိတ်သက်ပိုင်းဆိုင်ရာမှာမြင့်တင်ပေးချင်လို့နှိုင်းရှင်လိုက်တာဖြစ်ပေမဲ့လူကြီးကအဲ့လူငယ်လေးပေါ်မှာစိတ်ကွက်သွားပြီးနီလန်ပေါင်းစုံသုံးပြီးအနိုင်ကျင့်မယ်ဆိုရင်မိတ်ဆွေရဲ့အတိမတ်ပြုတ်ခြင်းချီးမြှောက်ခြင်းကအဲ့လူငယ်လေးကိုသေတွင်းထဲပို့တဲ့ကဲဆိုဖြစ်သွားနိုင်တယ်ဆိုတော့ဒီနေ့ဖော်ပြပေးခြင်းနှိုင်းရှင်ပါနဲ့နှိုင်းရှင်ရကြောက်စရာကောင်းတယ်အဲ့ရှောလူထောင်ထောင်ဒါဝိတ်အတောင်တောင်ကိစ္စကြောင့်ရှောလူကဘာလုပ်လိုက်လဲဆိုရင်သူ့နာမှာအနီးကပ်ဟလာလုံခြုံရေးတာဝန်ယူထားတဲ့စစ်သူရဲအုပ်ဖြစ်တဲ့ဟလာအထူးတပ်ဖွဲ့ရဲ့ခေါင်းဆောင်လို့ပြောရမယ်ဒါဝိတ်ပြီးတော့မှ118-73ဖတ်ပေးပါဘာလုပ်လိုက်လဲ118-73ဖတ်ကြည့်အောင်ပါရွှေရဲ့လူတစ်ထောင်အုပ်အရာကိုပေးဒါဝိတ်ဒီလူများရှိ၌ထုတ်ဝေရ၏တော်တော်စစ်သူရဲ့အုပ်အခုတော့လူတစ်ထောင်အုပ်ကျွန်တော်ဘယ်လိုနားလည်လဲဆိုရင်စစ်သူရဲ့အုပ်တုံးကတော့ဒါဝိတ်အုပ်ချုပ်ရတဲ့စစ်သားအရေးအတွက်ကနေကောင်းနေမယ်ဒါပေမဲ့ quality ရှိတယ်ဗျအရေးကြီးဆောင်ရအခုတော့နန်းတွင်းမှာတာဝန်ထမ်းဆောင်ရတဲ့စစ်သူရဲ့အုပ်ယာဒူးကနေနန်းတော်အပြင်ဘက်လို့ပြောရမယ်လူတစ်ထောင်ကိုအုပ်တဲ့ယာဒူးကိုဒါဝိတ်ကိုပိုစတင်ရွှေ့လိုက်တယ်ဗျဟိုမှာတော့ကျွန်တော်မြင်ပါတယ်တန်မန်စစ်တပ်ပဲဗျနန်းတွင်းကတက်လို့တော့အရှိန်အဝါရှိမှာမဟုတ်ဘူးအထူးတပ်ဖွဲ့မဟုတ်တော့ရိုးရိုးတပ်ဖွဲ့ကိုခေါင်းဆောင်တဲ့လူဖြစ်သွားတယ်လူတစ်ထောင်အုပ်တနည်းအားဖြင့်ပြောဆိုဒါဝိတ်ကမျိုးကနေတောကိုအရွှေ့ခံလိုက်ရတယ်လို့နန်းတွင်းကနေနန်းပြင်အထုတ်ခံလိုက်ရတယ်လို့ဖြစ်တယ်ဒါဝိတ်ဘာသိသွားလဲအော်အရိုက်အရာဆိုတာ position ဆိုတာလူပေးတဲ့ဘုံဆိုတာမတည်မြဲပါလားမြန်မာစကားပုံမှာရှိပါတယ်မိတ်ဆွေမင်းခယောက်ျားကန္နာသစ်ပင်ကန္နာမှာရှိတဲ့သစ်ပင်သည်ရေရှည်မခံဘူးရေတိုက်စားပြီးတော့မှမြစ်ထဲကိုချောင်းထဲကိုအချိန်မရွေးပါသွားနိုင်တယ်လို့ပဲပြိုလဲသွားနိုင်တယ်လို့ပဲရှင်မြေနားမှာအမှုထမ်းတဲ့မင်းမှုထမ်းတစ်ယောက်ရဲ့အရိုက်အရာဆိုတာဘယ်တော့မှအမခံချက်မရှိဘယင်စိတ်ပြောရင်ချီးမြှောက်မယ်ဘယင်စိတ်ဆိုရင်ကိုယ်တရားစီရင်မယ်ဘယင်ရဲ့ခံစားချက်အနိုင်အမြင့်ဟာကိုယ်ဘဝအတ္တတာယာဒူးတည်ငြိမ်ရေးယာဒူးဟလာမတည်ငြိမ်ရေးပေါ်မှာမူတည်တယ်ဆိုတာတွေ့ရတယ်အခုလဲရှောလူစိတ်ကောင်းတဲ့ခါမှာဒါဝိတ်ကနားမှာခေါ်ထားတယ်ရှောလူစိတ်နောက်ရှက်ဖြစ်တဲ့ခါမှာဒါဝိတ်ကိုစစ်သူရဲ့အုပ်ယာဒူးကနေရွှေ့ပြီးတော့မှလူတစ်ထောင်အုပ်ကိုအုပ်ချုပ်စေတယ်ပြောချင်တာဒါဝိတ်နေရာမှာနေကြည့်မယ်ဆိုရင်ချက်စရာကောင်းတာပဲလေယာဒူးချခံလိုက်ရတဲ့ကဲတော့ယာဒူးချတယ်လို့ဓာတ်ရိုက်မသုံးမိပဲအလိမ္မာနီးနဲ့သုံးပြီးတော့မှနန်းတော်ထဲမှာရှိတဲ့စစ်သူရဲ့တယောက်ကိုနန်းတော်အပြင်ဘက်ကလူတစ်ထောင်ကိုအုပ်ချုပ်ရတဲ့တပ်မှုယာဒူးကိုပြောင်းရွှေ့တယ်ဆိုတာဘက်ကနေကြည့်မယ်ဆိုရင်တော့အားလုံးကသဘောပေါက်တယ်ဒါဝိတ်အကျဉ်ခံလိုက်ရပြီအပယ်ခံလိုက်ရပြီဒါဝိတ်ဟလာရွာပြင်ထုတ်ခံလိုက်ရပြီဆိုတာကိုလူတိုင်းသိပါတယ်ဒါကျွန်တော်ယုံကြည်ပါတယ်ဒီအဖြစ်ဖြစ်တဲ့အခါမှာဒါဝိတ်ပါခံစားလဲအော်အရရာဆိုတာယာဒူးဆိုတာဘုံဆိုတာ
ချိန်မရွေးကြွေတက်ပါလားမတည်မြဲပါလားဒါကြောင့်ကျွန်တော်ညီကောင်မောင်နှမတွေကိုလည်းကျွန်တော်စင်ကျင်တတိထားဖို့အတွက်ကျွန်တော်ပေါ်ပြပေးချင်တယ်ချစ်တော်မိတ်ဆွေအဘယ်မီသောအယက်အရာမှအာမခံချက်မရှိပါဒါကြောင့်အယက်အရာရှိတဲ့အချိန်မှာကိုယ့်ရဲ့အယက်အရာအခွင့်အာဏာအောက်မှာရှိတဲ့သူတွေကိုလက်လွတ်စပယ်အနိုင်မချစ်ပါနဲ့ကိုယ့်ရဲ့မိမိရဲ့အယက်အရာမိမိရဲ့အခွင့်အာဏာကိုတုံးပြီးလူတွေကိုဟုတ်လားနိုင်ချက်စီးနေမလုပ်ပါနဲ့ဘာလို့လဲဆိုရင်တနေ့တစ်ချိန်မှာမိတ်ဆွေအယက်အရာမရှိတော့ဘူးဆိုရင်အဲ့လူတွေမျက်နှာကိုမိတ်ဆွေဘယ်လိုပြန်ကြည့်မလဲဒီလိုစဉ်းစားဖို့ဖြစ်ပါတယ်ဒါကြောင့်ဒါဝိဒ်ဒီဘယင်ဖြစ်ဖို့ဟလားရှင်ဝေဒဗိသိက်ပေးပြီးတော့ညာလေလူအပေါင်းရဲ့အရှိမဘယင်မဖြစ်ခင်တီးခံစောင့်ဆိုင်နေတဲ့ကာလမှာ तू တင်နေတာ God school တက်နေတာခရသခင်ရဲ့သင်တန်းကျောင်းကိုဒါဝိဒ်တက်နေတာအဲ့ဒီသင်တန်းကျောင်းကပထမသင်လိုက်ရတဲ့ဘာသာရပ်ကဘာသာရပ်လဲယာဒူးဆိုတာမမြဲပါလားနေရဆိုတာကြမခံပါလားအချိန်မရွေးပြတ်ကွယ်နိုင်ပါလားအချိန်မရွေးရောက်နိုင်ပါလားဆိုတာဒါဝိဒ်သင်ယူလိုက်မိတာဖြစ်ပါကဲနောက်တစ်ခုကြည့်ရအောင်118 29တစ်ချက်လောက်ကြည့်ရအောင်118နဲ့အတူသွားတဲ့ဖြစ်ဖိလိပ္ပိလူနေရာတို့ကိုတက်ပြီးမှရှင်ပြည်အိတ်သမတ်တော်ဖြစ်လို့တော့မှသူတို့အခြေခံချက်ကိုယူပဲ၍ဆိုရင်တော့အခြေအတွက်အားဖြင့်ရှင်ပြည်အားဆက်နေကျွတ်လူဒီတဲ့သမီးတော်ဒီခါလာပြီးစားရည်ဒါ118 29အဲ့မှာဘာတွေ့ရလဲရှောလူကပထမဒါဝိဒ်ကိုသမီးကြီးမေရတ်နဲ့ပေးစားမယ်လို့ကြံစီတယ်မင်းစစ်ပွဲတွေတိုက်စစ်ပွဲတွေနိုင်နေဆိုရင်ငါသမီးနဲ့ပေးစားမယ်ဒါပေမဲ့ဒါဝိဒ်ကသမီးလိုချင်လို့စစ်တိုက်တာမဟုတ်ဘဲနဲ့နိုင်ငံကိုချစ်တဲ့စိတ်ဖျားကိုချစ်တဲ့စိတ်လူမျိုးတော်ကိုချစ်တဲ့စိတ်နဲ့တိုက်ပွဲဝင်တယ်ဒါပေမဲ့တကယ်ပေးစားမယ်အချိန်ကာလတွေရောက်လာတဲ့အခါမှာကျွန်တော်ကျမ်းစာဖတ်ပြမယ်118 19မှာတို့ရာတွင်ရှောလု၏သမီးမေရတ်ကိုဒါဝိဒ်အားမပေးစားရသောအချိန်ရောက်သောအခါမေဟောလတိအမျိုးအာဒေလအားပေးစားလေ၏လို့ပြောပါသမီးနဲ့ဒါဝိဒ်ကိုဆွဲဆောင်တယ်သမီးနဲ့ဒါဝိဒ်ကိုမြားတယ်သမီးကိုဗန်းပြပြီးဒါဝိဒ်ကိုစစ်တိုက်ခိုင်းတယ်ဒါဝိဒ်ကသမီးကိုလိုချင်လို့စစ်တိုက်တာမဟုတ်ဘူးဖခင်ကိုချစ်လို့နိုင်ငံကိုချစ်လို့လူမျိုးကိုချစ်လို့ဖခင်ကဒါဝိဒ်နဲ့အတူပါရှိတဲ့ခါမှာစစ်ပွဲတွေနိုင်တယ်တကယ်ဆိုပေးစားတော့မယ်မပေးစားဘူးတခြားတယောက်နဲ့ပေးစားလိုက်တယ်ဒါပေမဲ့အဝါစရာကောင်းတယ်118ပိုင်းငယ်30မှာတဖန်ရှောလုသမီးမိခါလာသည်ဒါဝိဒ်ကိုချစ်၏လို့ပြောပါသမီးကြီးနဲ့ပေးစားမဲ့ဂတိကိုရှောလုဖြတ်ပြီးမဲ့သမီးအငယ်ကဒါဝိဒ်ကိုကျမ်းစာအရရှိလို့တစ်ဖက်သက်ကြိုက်တယ်ဗျဒါဝိဒ်ကစချစ်တာမဟုတ်ဘူးနော်မင်းကလေးဖြစ်တဲ့မိခါလာကဒါဝိဒ်ကိုစချစ်သူ့သမီးဒါဝိဒ်ကိုချစ်မှန်းသိတဲ့အခါမှာရှောလုကနောက်ထပ်ကြမ်းစည်းတယ်ငါသမီးကိုလိုချင်ရင်ဖိလိတိစစ်သားတွေရဲ့အရေပြား100ကိုယူခဲ့ဖိလိတိစစ်သား100ရဲ့အရေပြားကိုယူဖို့ဆိုတာဟိုလူတွေကဟာလားလက်ပိုက်ပြီးတော့ငြိမ်ခံပြီးတော့သူတို့အရေပြားကိုအဖြတ်မခံဘူးဒါဝိဒ်ကိုတတ်မှာဆိုတော့ကျွန်တော်ပြောချင်တာကရှောလုခိုင်းတဲ့အလုပ်ကအမတန်မှအန်ဒီရဲ့ကြီးတဲ့အလုပ်သူ့သမီးကိုလိုချင်လို့ဖိလိတိစစ်သား100ရဲ့အရေပြားကိုသွားဖြတ်မယ်ဆိုရင်သွားဖြတ်နေရင်းနဲ့အဲ့ဒီတိုက်ပွဲတွေမှာဒါဝိဒ်အသက်ဆုံးသွားနိုင်တယ်တကွေးမှာတချိန်မှာဒါဝိဒ်ကအံ့ဩစရာကောင်းတယ်နော်ဘလောက်တော့စိတ်အားချက်တန်လဲဆိုရင်ရှောလုတောင်းတာ100ဒါဝိဒ်ကဖိလိတိလူတွေရဲ့အရေပြား200ကိုယူလာတဲ့အခါမှာရှောလုကသူ့သမီးအငယ်နဲ့မပေးစားလို့မရတော့ပေးစားလိုက်ရတယ်ဒါဒီမှာကျွန်တော်ရေးထားတယ်ဒါဝိဒ်ဒီဘုရင်တမက်ပထမစစ်သူရဲ့အုပ်သူမနာလိုဝင်တိုတဲ့အခါမှာဒါဝိဒ်ကို1000အုပ်ရာသူပို့လိုက်တယ်ဒါဝိဒ်ကနန်းထဲမှာလည်းနန်းတွင်းသူနန်းတွင်းသားတွေကချစ်တယ်နန်းပြင်ရောက်သွားတဲ့အခါမှာလည်းဣသေလလူအပေါင်းယူဒလူအပေါင်းကချစ်တယ်ဒါဝိဒ်ကအထူပါနားလေတယ်ကာလဒေသအဲ့ကန်တဲ့နားပါလူကြီးနဲ့ဆိုလူကြီးနဲ့အလျောက်လူငယ်နဲ့ဆိုလူငယ်နဲ့အလျောက်တောသားနဲ့ဆိုတောသားနဲ့အလျောက်မြို့သားနဲ့ဆိုမြို့သားနဲ့အလျောက်နန်းတွင်းသားနဲ့ဆိုနန်းတွင်းသားနဲ့အလျောက်ဟာလာကျေးလက်မှာနေထိုင်တဲ့လူနဲ့ဆိုကျေးလက်မှာနေထိုင်တဲ့လူတယောက်ဒါဝိဒ်ကအားလုံးနဲ့ပေါင်းတတ်တယ်တင်းတတ်တယ်အဲ့တော့လူတွေအားလုံးကဒါဝိဒ်ကိုချစ်တယ်ဒါဝိဒ်ကိုလူတွေချစ်လေလေရှောလုကကြောက်နေလေ
နောက်ဆုံးတော့သမီးပါပေးလိုက်ရဘရင်တမက်ဖြစ်သွားတယ်ဒါပေမဲ့နောက်ပိုင်းမှာကျွန်တော်ကျန်းစာလေးပေးမယ်120 ရှောလူကလည်းတင်းနေရေရှဲအိတ်သားသည်အဘဲကြောင့်ငါတစ်ခါ၌တင်းဖွဲ့ချက်သည်သူသည်ယနေ့ပြုသည့်အတိုင်းငါကိုပုံကံသိခြင်းကတင်းသည်မုံနှစ်သားကိုပေး၍သူ့အဖို့ဖျားသခင်ထံတော်၌မေးမြန်းသည့်တကားဟုဆိုတော့ ဟုတ်ပြီစောစောကဖတ်သွားတဲ့120 အဲ့ဒါဘာဖြစ်ဖြစ်လဲဆိုရင်ရှောလူလိုက်တက်လို့ဒါဝိတ်ထွက်ပြေးရင်းနဲ့ဂျစ်ဘရိုက်တွေနေထိုင်တဲ့နောဘမြို့ကိုရောက်တယ်။ဘိုက်စာတဲ့အတွက်ကြောင့်အတူချုပ်ပြောမယ်ဆိုရင်စားစရာတောင်းတဲ့အခါမှာဂျစ်ဘရိုဟိတ်တွေကဒါဝိတ်ကိုအစားတောက်ပေးပြီးတယ်။အဲ့ဒီကိစ္စကိုနောက်ပိုင်းမှာရှောလူပြန်သိတဲ့အခါမှာရှောလူကဂျစ်ဘရိုဟိတ်85ပါးကိုတတ်ဖို့ဖြစ်လာတယ်။အဲ့ဒီဂျစ်ဘရိုဟိတ်85ပါးကိုအေဒုံအမျိုးသားဒေါကအားဖြင့်တတ်ဖြတ်တဲ့ကိစ္စမတိုင်ခင်မှာဒါဝိတ်ယစ်ဘရဟိတွေကိုပြောနေရှောလူယစ်ဘရဟိတွေကိုပြောနေတဲ့စကားဖြစ်ပါတယ်။ဘာပြောလဲ။ငါ့ကိုပုံကန်တဲ့သူကိုဘာလို့စာနာရိတ်ခါတွေပေးပြီးတော့မှအားပေးအားမြောက်ပြုရတာလဲ။ချစ်တော်မိတ်ဆွေဓမ္မရာဇဝင်ပထမဆောင်အခန်းကြီး18တုန်းကဘုရင်တမန်တော်ဓမ္မရာဇဝင်ပထမဆောင်အခန်းကြီး22ရောက်သွားတဲ့အခါမှာပုံကန်သူဖြစ်သွားတယ်။သဘုံဖြစ်သွားတယ်။ဝရံပြေးဖြစ်သွားတယ်ကျွန်တော်ပြောချင်တာ position ဆိုတာအမခံချက်မရှိဘူးဒီနေ့စစ်သူရဲ့အုပ်မနှက်ဖြံမှာလူတစ်ထောင်အုပ်ဖြစ်သွားနိုင်တယ်ဒီနေ့ဘရင်သမက်မနှက်ဖြံမှာဘရင်ကိုပုံကန်တဲ့တပုံဖြစ်သွားနိုင်တယ်ဒါပေမဲ့ဒါတွေကိုကောင်းကောင်းသင်ခန်းစာရနေတယ်ဩအရိုက်အရာတွေယာဒူးဂုံထူးတွေဆိုတာဘာမှမဟုတ်ပါလားရေပွက်ပမာတောပွင့်လူပဲလူကတော့မသိသေးတာအရိုက်အရာတွေကပြုတ်ကျနိုင်ပါလားအရိုက်အရာဆိုတာမမောစရာကောင်းတဲ့အရာမဟုတ်ဘူးအရိုက်အရာဆိုတာတည်မြဲတဲ့အရာမဟုတ်ဘူးဆိုတော့ဒါဝိဒ်ကဘာဖြစ်ဆိုဒီအဖြစ်ဖြစ်တွေကနေဒါဝိဒ်သင်ယူခဲ့တယ်သင်ယူနိုင်တယ်ဆိုတော့ဒီနေ့တွေ့ရကဲ125 10ကြည့်ရအောင်ဒါကလည်းဒါဝိဒ်ကအဘယ်သူဒီရေရှဲအိတ်သားကအဲ့ဒါတခင်ကိုပုံကန်တော့ကျွတ်များပါတလားယေရှုတင်တယ်ဒီမှာလည်းတွေ့ရမယ်နော်ကာရမလာမြို့မှာရှိတဲ့တထေးကြီးနာဗလာသုံးမွေးညက်ပွဲကျင်းပတဲ့အချိန်မှာသူ့ပေါ်မှာကျေးဇူးပြုခဲ့ဘူးတဲ့ဒါဝိဒ်နာဗလာရဲ့တိုးတော်တရိษံတွေတဲကန်တိုင်းရမှာဟာလားရှိနေတဲ့အချိန်မှာဒါဝိဒ်နဲ့သူ့ရဲ့လူတွေကဓမြတိုက်မခံရဖို့တားကောင်တားရဲတွေအဆွဲမခံရဖို့အတွက်အတိုင်းတာပမာဏတစ်ခုကြီးကွယ်ကာခဲ့တယ်စောက်ရှောက်ခဲ့တယ်ဒါကြောင့်နာဗလာသုံးမွေးရိတ်ပြီးတော့မှငွေပေါ်နေတဲ့အချိန်မှာဒါဝိဒ်ကသူနဲ့သူ့လူ600သုံးဆောင်မိဝဲဖို့အတွက်စားနပ်ရိက္ခာလေးတွေလူ10ယောက်လွတ်ပြီးတော့မှလာပြီးအကူအညီတောင်းတယ်အကူအညီမပေးတဲ့အပြင်ဘာပြောလဲဒါဝိဒ်ဆိုတာယေရှဲသားဆိုတာဘရင်ကိုပုံကန်တဲ့သူမဟုတ်ဘူးလားတနည်းအားဖြင့်ပြောဆိုရင်ငါလူတွေကိုကျွေးမွေးပြုစုရမယ်စားစရာတွေကိုဘရင်ကိုပုံကန်နေတဲ့တပုံကိုငါဘာလို့ပေးရမှာလဲကျွန်တော်ဒီနေ့ပြောချင်တာပါလေလွန်ခဲ့တဲ့မကြသေးတဲ့အတိတ်ကာလကဘရင်သမက်ဆိုပြီးနန်းတော်ထဲမှာမျက်နှာရခဲ့တဲ့ဒါဝိဒ်ဟာအခုအချိန်မှာတော့ဘရင်ကိုပုံကန်သူဆိုပြီးတော့မှအရှက်တကွဲအကျိုးနဲ့ဖြစ်ခဲ့ရတယ်။တော့ဒီအဖြစ်ပြက်ကနေကျွန်တော်ပထမတစ်ချက်ပြောချင်လဲဆိုရင်အရရနဲ့ရှိတဲ့အရာရာမှာဒါဝိဒ်ပထမသင်ယူခွင့်ရခဲ့တဲ့အရာကဘာလဲ။တည်မြဲမှုမရှိသောနေရာ။ယာဒူးဆိုတာအာနာဆိုတာအရအရာဆိုတာမတည်မြဲပါဘူး။ဒါကြောင့်ဒီမှာချစ်တော်မိတ်ဆွေလူတွေပေးတဲ့ဘုံအသေးမှာမိတ်ဆွေနဲ့ကျွန်တော်မตายရမိဖို့လိုပါတယ်။ဒါတွေကဘာမှမဟုတ်ပါဘူး။သေသွားရင်လည်းသေသွားလို့မရဘူး။ဒီအရာတွေဟာမိတ်ဆွေဝါဒရောဖို့ကောင်းတဲ့အရာတွေပေါ့။အဖွဲ့အစည်းကပေးတဲ့အရာရာရှိရင်တော့ဒီအရာရာနဲ့ထိုက်တန်တဲ့တာဝန်ယူမှုတာဝန်ခံမှုတော့မိတ်ဆွေရှိရမယ်။ဒါပေမဲ့အဲ့ဒီအရာရာနဲ့လူတွေကိုမချီမဲ့မြင်ပြုဖို့လူတွေကိုမနှိမ့်ချပြီးမဆက်ဆံဖို့လူတွေကိုအနိုင်မကျင့်ဖို့လိုတယ်ဆိုတာတော့ကျွန်တော်ဒီနေ့ပေါ်ပြပေးပါရစေ။ဘာလို့လဲ။နေရာဆိုတာမတည်မြဲဘူးမိတ်ဆွေဒီနေ့ရထားတယ်ကြောင့်တချို့စာတွေမိတ်ဆွေဖတ်ဘူးလိမ့်မယ်နော်မိတ်ဆွေမရှိတော့ရင်တော့မိတ်ဆွေမိသားစုမှာအစားထိုးလို့မရတဲ့ကွက်လက်ကြီးဖြစ်ဆိုလို့ချင်တာမိသားစုအတွက်လူသားတစ်ယောက်အရေးပါမှုနဲ့ဒီအတွက်လူသားတစ်ယောက်အရေးပါမှုအဖွဲ့အစည်းတစ်ခုအတွက်လူသားတစ်ယောက်အရေးပါမှုမတူဘူးမိတ်ဆွေမရှိတယ်မိတ်ဆွေရဲ့ကွက်လက်ကိုလူတွေကဖြည့်သွားမှာ
အကြောင်းကျွန်တော်ဒီနေ့ပြောချင်ပါတယ်မတည်မြဲတဲ့နေရာတစ်ခုအတွက်အာမခံချက်မရှိတဲ့နေရာတစ်ခုအတွက်အချိန်မရွေးပျောက်ကွယ်နိုင်တဲ့နေရာအသက်မရှင်မိပါစေနဲ့ဖျားပေးလို့ရလာတဲ့အရာအရာဆိုရင်တော့ကျေးဇူးတော်ချီးမွမ်းခြင်းနဲ့လက်ခံပြီးတော့ထိုအရာအရာနဲ့ထိုက်တန်တဲ့အစေခံမှုမိတ်ဆွေနဲ့ကျွန်တော်ပြုဖို့လိုပါတယ်ဒါပေမဲ့ဒီအရာအရာဟာလူတွေကိုအနိုင်ကျင့်ဖို့မဟုတ်ဘူးလူတွေကိုခိုင်းစားဖို့မဟုတ်ဘူးလူတွေကိုမတူမတည့်ဒီအခွင့်အာဏာအားဖြင့်ဟာလားလက်လွတ်စပယ်အသက်ရှင်မမဟုတ်ဘူးဆိုတော့ကျွန်တော်ဒီနေ့ပေါ်ပြပေးခြင်းပါကဲဒုတိယတစ်ချက်ကိုသွားရအောင်အရာရာ၌ရှိသောအရာရာမှပထမသင်ယူခွင့်ရခဲ့တာကတည်မြဲမှုမရှိတဲ့နေရာဒုတိယသင်ယူခွင့်ရခဲ့တဲ့အရာကတော့ကိုးစားခြင်း၌ရှိသောလုံခြုံမှုကိုးစားခြင်း၌ရှိသောလုံခြုံမှုအဲ့ဒီအောက်မှာပထမတစ်ခုကလူမျိုးတူတိုင်းစိတ်ချလို့မရပါလို့ကျွန်တော်ရေးပြီးလူမျိုးတူတိုင်းစိတ်ချလို့မရလူမျိုးတူတိုင်း၍မရစိတ်မချရလွန်ခဲ့တဲ့တလလောက်ကဖြစ်မယ်နဲ့တူတယ်။ထာဝရဘုရားကိုမျက်မှောက်ပြုခြင်းဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်ဓမ္မရာဇဝင်ပထမဆုံးအခန်းကြီး23ကိုကျွန်တော်အခြေတဝင့်ကျမ်းစာသင်ပေးခဲ့ပြီးသားဖြစ်ပါတယ်။ဒီဖြစ်တဲ့မှာတွေ့ရမယ်။ဒါဝိဒ်နဲ့လူမျိုးချင်းတူတဲ့ယူဒလူမျိုးတွေနေထိုင်ရာကိလမြို့ကိုဖိလိတိလူတွေကဘာလို့ဆိုကိလမြို့ရဲ့ကောက်နယ်သလင်းတွေကိုလာပြီးတိုက်ယူတယ်ကိုလူမျိုးကိုထိနေပြီကိုလူမျိုးကိုနိုင်ခေါ်မယ်ဖျားကိုမတိုင်ပင်မဲနဲ့သူစစ်သွားမတိုက်ဘူးဖျားကိုအရင်မေးတယ်ဖျားကသွားပါပွက်တယ်ချောလူလိုက်တလို့ပြေးနေတဲ့တိုက်တယ်ဆိုရင်ငါတို့မှာရန်သူတွေများလာမယ်ရန်သူတွေပွားလာမယ်ဒါဝိဒ်ရမတိုက်ပါနဲ့ဒါဝိဒ်ဖျားကိုထပ်ပေးတယ်ဖျားကတော့လေမင်းသွားတိုက်မင်းအထက်မှာငါဖိလိတိလူတွေကိုအပ်မယ်ဒါဝိဒ်သွားတိုက်တယ်တရင်တစ်ခုကိုကယ်တင်ပြီးတဲ့နောက်ပိုင်းမှာကိလမြို့ထဲမှာဒါဝိဒ်ရောက်တဲ့အချိန်မှာကိလမြို့သည်ကန့်လန့်ကျင်နဲ့ရှိတဲ့တကားတွေပတ်တာတွေနဲ့လုံလုံချုံချုံရှိတဲ့မြို့တစ်မြို့ဖြစ်တဲ့အခါမှာကန့်လန့်ကျင်ရှိတဲ့မြို့ထဲမှာဒါဝိဒ်ရောက်နေပြီဖြစ်တဲ့အတွက်ကြောင့်ဒါဝိဒ်ကိုဖမ်းဖို့အတွက်ရှောလုလာနေပြီဆိုတဲ့သတင်းကိုဒါဝိဒ်နေရာမှာမိတ်ဆွေနေကြည့်လို့တော့ဒါတွေဆိုတာသူနဲ့လူမျိုးနဲ့တူတယ်နောက်သူ့ရဲ့ကျေးဇူးစားကျေးဇူးခံရှိတဲ့မြို့တစ်မြို့သူ့ကျေးဇူးနဲ့မကင်းတဲ့မြို့ဒါပေမဲ့သတင်းကြားတာကရှောလုလာနေပြီဒါဝိဒ်အတွက်ရှောလုလာတာပြဿနာမဟုတ်ဘူးဒါဝိဒ်ရဲ့ပြဿနာကရှောလုလာရင်ကိလမြို့သားတွေသူ့ကိုသိချင်တယ်ဒါကြောင့်ဂျေဘရိအပြာသာကနေတဆင့်ဟလာတင်တိုင်းတော်ကိုယူပြီးဒါဝိဒ်ဘုရားသခင်ကိုမေးတယ်သတင်းကြားတယ်လာမလားရှောလုလာရင်တော့ကိလမြို့သားတွေကျွန်တော်ကိုအပ်မှာလားကျမ်းစာကပြောလဲရှောလုလာမယ်လို့ပြောတယ်ဒါပေမဲ့မိခွန်းတစ်ခုမေးတယ်ဖခင်ကတစ်ခုပဲအဖြေပေးတယ်အဲ့တော့ဒါဝိဒ်ကလုပ်လဲထပ်မေးတယ်လို့ရှိရင်ကိလတဲ့အပ်မှာလားအဲ့ဒီမှာဘုရားခင်ကပြောတယ်သင်ကိုအပ်နိုင်တယ်အချိန်မီလေးပါဒါဝိဒ်နဲ့သူ့ရဲ့လူ600သွားနိုင်ရအရရက်ကိုအလှုပ်ပြေးတယ်လို့ကျမ်းစာကဖော်ပြတယ်။ဆိုတော့ကျွန်တော်ဒီပြောချင်တာပါလေ။လူမျိုးတူတိုင်းအကိုလို့မရဘူး။အဒါကလူမျိုးပဲ။ငါနဲ့တနိုင်ငံတလန်းသေးသားဟလာငါနဲ့တရက်ခွဲသေးသားနှာခေါင်းနဲ့အသက်စားပါလေ။ဟာသူတို့ပေါ်မှာငါကျေးဇူးရှိတယ်ငါ့ကိုတို့လှုပ်လိုက်မယ်လို့မထင်ဘူးမထင်နဲ့တော့မထင်နဲ့မယုံကြည်သူပဲဖြစ်ဖြစ်
用起都会撇，啥地不给你说的也是的。ကျွန်တော်တို့ကိုလမ်းဝန်ကြီးပိုင်းဆိုင်ရာမှာတုံတယ်လမ်းပြတဲ့ဝန်ကြီးရခေါင်းဆောင်တယောက်ကပါဇာတိဆိုတာအရင်ဇာတိပဂတိဆိုတာဒီနေ့မှာတန်ရှင်းသောဝိညာဉ်တော်နဲ့ပြည့်ပြီးတော့အမှုတော်မြတ်ထက်မှာအရင်အားကိုအားထားပြုရတဲ့ကိုယုံကြည်ရတဲ့ကိုစိတ်ချရတဲ့တင်ထောင်လူကြီးလားကိုယ့်ရဲ့ဂိုင်းကနာခေါင်းဆောင်လားဒါပေမဲ့မနှက်ဖြန်မှာသူဒီတန်ရှင်းသောဝိညာဉ်တော်နဲ့မပြည့်တော့ဘဲနဲ့ဇာတိပဂတိနဲ့ပြည့်တယ်ဆိုလို့ရှိရင်သူဒီအရင်ကြောက်စရာကောင်းတဲ့သူကိုမထင်ထားတဲ့စကားတွေကိုပြောတဲ့သူကိုလုံးဝမထင်ထားတဲ့ဆုံးဖြတ်ချက်တွေကိုချတဲ့သူဖြစ်သွားနိုင်ဒါကြောင့်ဒီနေ့ပြောမယ်နော်လူဆိုတာစိတ်ချစရာမကောင်းဘူးအသွေးသားရှိတဲ့သူတစ်ပါးကိုလည်းပဲဆိုစိတ်မချပါနဲ့အသွေးအသားရှိတဲ့မိမိကိုယ်ကိုလည်းကိုလည်းစိတ်မချနဲ့ကိုလိုနှာခေါင်းနဲ့အသက်ရှူတဲ့ပခုံးကြားမှာခေါင်းပေါက်တဲ့လူချင်းကိုလည်းပဲဆိုမကိုထောက်ပြန်နိုင်တယ်လူစိတ်ဆိုတာခမှန်းလို့ခက်တယ်ဟိုဒါဝိနေရာမှာမိတ်ဆွေနေကြည့်ကိုနဲ့လူမျိုးတူတဲ့ယုဒလူမျိုးဖြစ်တဲ့ကိလမြို့သားတွေသူကိလမြို့သားတွေကသူ့ပေါ်မှာသစ္စာဖောက်ဖို့အစီအစဉ်ရှိတယ်ဘာလို့ဝမ်းနဲ့ဆရာကောင်းလဲဒီအကြောင်းကိုဒါဝိဘယ်ချိန်မှာသိတယ်ဘယင်ဖြစ်အောင်ဆိုင်နေတဲ့16နှစ်တာကာလမှာဒါဝိဘာနားလေသွားတယ်ဩဖျားကိုကိုးစားချင်းသာလေလုံခြုံမှုအရှိအဲ့ဒါလေးကျွန်တော်နည်းနည်းယောရှု14 44ချက်လောက်ဖတ်ပေးပါကိလမြို့သားတွေဟာယူဒလူမျိုးဖြစ်တယ်ဆိုတာကျွန်တော်အထောက်ထားလေးပေးချင်တာဖြစ်ပါတယ်ခဏလေးနော်ယောရှု14 44ကိုမဖတ်ခင်မှာအရှိမကျွန်တော်ကျမ်းစာတစ်ချက်အရင်ပေးချင်တယ်အဲ့ယောရှု14 44ကိုအထောက်အကူပြုစီမဲ့ယောရှု14မဟုတ်ပါဘူး15တစ်ချက်လောက်ပြန်ပြင်ပေးပါနော်ယောရှု15 21ကိုရင်ဖတ်ပေးပါပြီးရင်44ကိုဖတ်ပေးပါရှုဒအမျိုးသားပိုင်တော်မြို့များဟုကအေရုံပြည်နှင့်နီးစပ်သောတောင်ပိုင်း၌ကတ်စီလာမြို့အေဒီရာမြို့ယာကုရမြို့အဲ့မှာဗာတွေ့ရမယ်ယူဒအမျိုးသားပိုင်တော်မြို့များဟုမူကားဆိုပြီးတော့မြို့နာမည်တွေကိုတောက်လျှောက်ကျမ်းစာကဖော်ပြလာတယ်ကြည့်ရကိလမြို့ဩကသိမြို့ဟုတ်ပြီမရေရှာမြို့ရွာနှင့်တကွ9မြို့လေးဟုတ်ပြီယောရှု15 21ပြီးရင်ယောရှု15 44မှာဗာတွေ့ရမယ်ကိလမြို့ကျွန်တော်ဘာလို့21ကိုဖတ်ခိုင်းလဲဆိုရင်21မှာယူဒအမျိုးသားပိုင်သောမြို့21ကနေတောက်လျှောက်ယူဒအမျိုးသားတွေလာလိုက်တာ44ရောက်တဲ့အခါမှာအခုကျွန်တော်တို့ပြောနေတဲ့ကိလမြို့ဗက်လင်မြို့ဒီလည်းယူဒခရိုင်ထဲမှာပါတယ်လို့ကိလမြို့ဒီလည်းယူဒခရိုင်ထဲမှာပါတယ်ဆိုလို့ရှိရင်ဗက်လင်မြို့သားဒါဝိဒ်ဒီလည်းယူဒသားများဒီလည်းယူဒလူမျိုးဒါပေမဲ့မရယုံကြည်လို့မရဘူးအားကိုးလို့မရဘူးမိခိုလို့မရဘူးဘာကြောင့်လဲအကယ်၍ကိလမြို့သားတွေကိုလူဒါဝိဒ်ယုံကြည်ပြီးဖယားကိုးစားခဲ့ဘူးဆိုရင်ရှောလူလက်ထဲမှာဟိုလူတွေကဒါဝိဒ်ကိုသစ္စာဖောက်ပြီးကျင်းတင်ကောင်အပ်မှာဖြစ်ပါတယ်။ဒါပေမဲ့ဖန်ဒါဝိဒ်နဲ့သူ့ရဲ့လူ600လက်မတင်လေးကိုလို့ယုံပြီးဘာလို့ကိလမြို့ကနေထွက်ခွာနိုင်လဲဆိုရင်အချိန်ကြီးကိလမြို့ကိုဘာလို့ဆွန့်ခွာနိုင်လဲဆိုရင်ဖယားကိုကိုးစားလို့ဖြစ်ပါတယ်။ဒါကြောင့်မိတ်ဆွေရဲ့လူမျိုးကမိတ်ဆွေကိုလုံခြုံမှုမပေးနိုင်ဘူးနော်။ဖယားကိုကိုးစားခြင်းကသာလေမိတ်ဆွေနဲ့ကျွန်တော်ကိုလုံခြုံမှုပေးနိုင်တာဖြစ်ပါတယ်။ရရှိနာမသားရေးပုံကြည့်ပါစေ။ကဲ123စနစ်ဖတ်ပေးပါ။23စနစ်ဒါဝိဒ်ကကိလကျွန်တော်၏လူတို့ကိုကျွန်တော်လက်တို့အကြပါလိမ့်မည်လို့မေးလျှောက်တော့ထရဘုရားကအကြလိမ့်မည်ဟုမိန့်တော်မူ၏အကြလိမ့်မယ်လို့မေးတဲ့အခါမှာဘာဖြစ်လဲအကြလိမ့်မယ်ဒ
ဒါဝိနေရမှာမိတ်ဆွေနေကြည့်ပါဘလောက်ဝမ်းနေမလဲဘလောက်ထိတ်လန့်သွားမလဲဘလောက်ကြေခွဲသွားမလဲမထင်ထားဘူးတော့ဒါပေမဲ့ကျွန်တော်မြင်ပါတယ်ကိလမျိုးသားတွေရဲ့ဒါဝိနဲ့ကြည့်တဲ့အကြည့်တွေသူတို့ရဲ့မျက်နှာပေးတွေနေပုံထိုင်ပုံတွေဒါဝိအဲ့တော့ဒါဝိကသူ့ရဲ့တန်တရားကိုတန်တရားနေရာမှာမထားဘဲနဲ့အဲ့တန်တရားတွေရဲ့တစ်ဖက်မှာရှိတဲ့ဟလာစိတ်ချပေချာမှုကိုလူရဲ့အတွက်တော့ဘုရားကိုတိုက်ရိုက်ပြီးမေးတယ်ဘုရားဘာပြောလဲဟုတ်တယ်ရှောလူလာမယ်ရှောလူလာရင်ဒီလူတွေမင်းကိုသစ္စာပေါက်မယ်မင်းကိုရောင်းလိုက်မယ်ရှောလူလက်ထဲမှာအဲ့ဒီဒါဝိဘာသိသွားလဲကိုးစားခြင်းကပဲလုံခြုံမှုပေးပါလားလူမျိုးတူတိုင်းစိတ်ချလို့မရဘူးကိုကအကူညီပေးထားတိုင်းယုံကြည်လို့မရဘူးဆိုတာဒါဝိသင်္ကန်းစာတစ်ဖွဲ့ကြည့်ရဇိဖမြို့သားများကျန်ချက်လေးတစ်ချက်လောက်ပြင်ပေးပါနော်ကျွန်တော်14လို့ရေးထားပြီးတယ်ယောရှု15:55ဖတ်ပေးပါယောရှု15:55မေလာမျိုးစီဖာမျိုးရုပ်သားမျိုးအဲ့မှာလည်းဗာတွေ့ရတယ်ဇိဖမြို့ယောရှုမတ်စာခန်းကြီး15အပိုင်ငယ်9မတ်စာခန်းကြီး15အပိုင်ငယ်21ကနေဆင်းလာတဲ့အရာမျိုးသားပိုင်သောမြို့များကုမူကားဆိုတဲ့အောက်မှာကိလမြို့လည်းပါဝင်နေတယ်လို့အပိုင်ငယ်44မှာ55မှာပါလဲဇိဖမြို့ဒါကြောင့်ဇိဖမြို့ဆိုတာလေယူဒလူမျိုးပဲဖြစ်တယ်ကဲဇိဖမြို့သားတွေဒါဝိဒ်ပေါ်မှာပါလုပ်တယ်100ပေးပါ123 19 20ဖန်စီဖာသားတို့ဒီရှောလို့ရှိရာပြပါမယ်လို့လာ၍ဒါဝိဒ်ဒီကျွန်တော်တို့နေရာ၌ယေရှိမုန်မျိုးတောင်ဘက်မှာဟခိလတောဆိုတောင်ကြား၌ပုံရက်နေဖြစ်၍အရှင်မင်းကြီးကြွားချင်သောစိတ်အားလက်တော်သူအဲ့တော်အမှုဒီကျွန်တော်တို့တာရှိပါသေးဟုရှောက်တယ်ကဲကိုလူမျိုးအရင်ခောက်ကြီးတွေကဒါဝိဒ်ပေါ်မှာသစ္စာဖောက်တာဒီမှာမျက်နှာလိုနဲ့ရသွားပြီပါပြောလိုက်ဒါဝိဒ်ကိုဖမ်းဆီးမဲ့ကိစ္စမှာကျွန်တော်တာဝန်ပဲဖြစ်ပါစေအရှင်မင်းကြီးလက်ထဲမှာကျွန်တော်တို့အပ်မယ်ဇိဖမျိုးသားလူမျိုးအချင်းဆိုတဲ့စိတ်ကလေးကိုတော့မငဲ့ပဲနဲ့ဘာလို့လဲဒါဝိဒ်ကိုဒီဇိုင်းမတ်ဖမ်းဆီးခြင်းနဲ့ပတ်ဖြတ်ခြင်းနဲ့ရှောလူလက်ထဲမှာဒါကိုရန်အတွက်သူတို့ဒီသတင်းပေးရုံသာမကဖြစ်မှာပါတော့ကျွန်တော်တို့ဖမ်းပေးမယ်ဒီကိစ္စကျွန်တော်တို့တာဝန်ယူမယ်ဆိုပြီးသူတို့သွားပြောတာကျွန်တော်တွေ့ရမှာဖြစ်ပါတယ်ကဲအဲ့ဒါကြောင့်ဒါဝိဒ်က54ခုမြောက်သောဆာလံကိုဆက်ဆိုတဲ့အခါမှာတော်တော်လေးနာကြီးနေတာသူကဇိဖမြို့သားတွေနဲ့ပတ်သက်ပြီးသူပောက်ကွဲနေတယ်ကြေကွဲနေတယ်ဝမ်းနည်းနေတယ်စိတ်ချိခိုက်နေတယ်ဒေါသထွက်နေတယ်အဲ့ဒါကြောင့်သူက54ခုမြောက်သောဆာလံအဲ့ဒီ54ခုမြောက်သောဆာလံပိုက်ငယ်တစ်ကိုမဖတ်ပါနဲ့အဲ့ခေါင်းစဉ်ကျွန်တော်တို့တွေပုံရှောက်ရနေပါသည်မဟုတ်တော့ဘူးစီဖာသားတို့သည်ရှောလူထံသို့လာပြီးရှောက်သောအခါဆက်ဆိုတော့စတယ်ဟုတ်ပြီဆာလံ54ကိုဘယ်လိုခေါင်းစဉ်ပေးထားလဲဇိဖသားတွေကတဲ့ရှောလူစီမှာလာပြီးကျွန်တော်တို့ဆိုတာဆက်ဆိုတဲ့ဆာလံလို့ပြောပါတယ်ဒါဝိဒ်ကဇိဖအမျိုးသားတွေကိုခံကျင်းလို့တဲ့အတွက်ကြောင့်သူဘယ်လိုသုံးလဲတကြုံတနိုင်ငံသားတွေလို့ဆာလံ54နောက်ပိုင်းဖတ်ကြည့်ပါလူမျိုးချင်းနိုင်ငံသားတွေတခြားနိုင်ငံကလူတွေတစိမ့်တယံဇာတာတွေလိုပဲလို့သူခံစားရတယ်ဒါကြောင့်ချစ်တော်မိတ်ဆွေဒါဝိဒ်အရရနဲ့ရှိတဲ့အရာတွေမှာသင်ယူခွင့်ရခဲ့တဲ့ဒုတိယအရာကတော့ကိုးစားခြင်းတစ်ခုတည်းကပဲငါ့ကိုလုံခြုံမှုပေးတယ်ငါလူမျိုးကငါ့ကိုလုံခြုံမှုမပေးနိုင်ဘူးငါကျေးဇူးပြုထားတဲ့လူတွေကငါ့ကိုလုံခြုံမှုမပေးနိုင်ဘူးဆိုတော့ဒါဝိဒ်သိလာတာဖြစ်ပါတယ်ကဲဒုတိယတစ်ချက်ကိုတွားရအောင်နံပါတ်1ရဲ့ကိုးစားခြင်း၌ရှိသောလုံခြုံမှုအောက်မှာနောက်ထပ်ဒုတိယတစ်ချက်အတွေ့အကြုံဟောင်းစိတ်မချရအောင်
အဲ့ဒါကိုကျွန်တော်ကြည့်နိုင်ဖို့အတွက်ဒီနေ့ကျွန်တော်ကြည့်အောင်258ကနေ20ပတ်ပေးပါ258ကနေ20ဖိလစ်တီလူတို့ဒီလာ၍ရေပင်ချိုက်နိုင်အနှံ့အပြားနေကြ၏ဒါဝိတ်ကလည်းကျွန်ုပ်ဒီဖိလစ်တီလူတို့ရှိရလို့တွားရပါပြီနော်ကျွန်ုပ်လက်၌အတော်မူမီသောဟူထော်တော့ပြကုန်မေးချောက်ဖိလစ်တီလူတို့ကိုသိလက်တို့ဆက်ဆက်အပ်မိဟုမိတ်တော်မူသည်အတိုင်း ဒါဝိဒ်သည်ယူဒလူမျိုးတစ်မျိုးဒီကိုဥဆောင်ပြီးခေပြုံမြို့မှာ9နှစ်နဲ့6လဘယင်ဓမ္မနှစ်မှာဝိစီဖတ်ခန်းကြီး9ရောက်လာတဲ့အခါမှာရှောလူရဲ့သားဣရှဘောရှက်တပ်ဖြတ်ခံရပြီးကွယ်လွန်နှိပ်စရောက်သွားပြီအဲ့ဒီအချိန်မှာဣသရေလလူမျိုးတွေကဒါဝိဒ်စီရောက်လာပြီးဒါဝိဒ်ကိုဘယင်အနေနဲ့12ခရိုင်လုံးရဲ့ဘယင်အနေနဲ့သူတို့တင်မြောက်တာဖြစ်ပါတယ်။ဒါဝိဒ်ဘယင်ဖြစ်လာတဲ့အချိန်မှာအိမ်နီးချင်းတိုင်းပြည်ဖြစ်တဲ့ဖိလိတိလူမျိုးတွေကဒါဝိဒ်ကိုမရှုစိမ့်ပဲနဲ့ဘာလို့လဲဆိုရင်ဖမ်းဖို့တတ်ဖို့ဖျက်ဆီးဖို့အတွက်ရေပြင်ချိုက်မှာတက်ဆွဲပြီးတော့မှစစ်ပြင်တယ်ဆိုတာကြားစာမှာဖော်ပြထားတယ်။အဲ့ဒီစစ်ပွဲကိုတိုက်ဖို့အတွက်ဒါဝိဒ်ဘာလုပ်လဲဖျားကိုမင်းညာနဲ့ဖျားသခင်ရဲ့မဆာမှုနဲ့ဒါဝိဒ်ရင်ဆိုင်တဲ့အခါမှာဖိလိတိလူမျိုးတွေကိုဒါဝိဒ်ကရေပြင်ချိုက်မှာအောင်နိုင်ခဲ့တာဖြစ်ပါတယ်။ဒါပထမတိုက်ပွဲ။တိုက်ပွဲကြည့်ရအောင်ဒုတိယတိုက်ပွဲက25တပန်ဖိလစ်တီလူတို့ဒီလာ၍ရေပင်ချိုက်နိုင်အနှံ့အပြားနေကြ၏ဒါဝိဒ်သည်လည်းမေးလျှောက်သောထော်ရပြကတမတ်ရသူတို့နောက်သို့ဝိုင်း၍အိုးစာတော်တစ်ဖက်၌ချီရမည်အိုးစာပင်များ၌ပင်ဖြား၌စစ်ချီတံကိုကြားတော့အခါကျိုးစားတော့ထိုအခါထော်ရပြသည်ဖိလစ်တီတပ်ကိုလှုပ်ချန်ခြင်းကတိတ်ရှိမှကြော်သွားလိမ့်မည်ဟုမိတ်တော်မူသည့်တိုင်းဒါဝိဒ်သည်ပြု၍ဖိလစ်တီလူတို့ကိုဂေဘမြို့မှသည်ဂါဇီရမြို့တိုင်အောင်လှုပ်ချန်သည်ကျမ်းစာမှာတဖန်ဆိုတဲ့စကားလုံးကိုမိတ်ဆွေတွေ့ရမှာဖြစ်ပါတယ်။နေရာဟောင်းမှာနေရာကလည်းရေပြင်ကြိုက်ရန်သူကလည်းဖိလိတိလူဒါပေမဲ့ဒါဝိဒ်ဒီနေရာဟောင်းမှာလာစုဝေးတဲ့ရန်သူအဟောင်းကိုနီးပြူဟာတင့်နဲ့တိုက်ခဲ့တာဖြစ်ပါတယ်လုံခဲ့တဲ့အတိတ်ကာလကဒီရန်သူကိုဒီနေရာမှာဒီလိုတိုက်ခဲ့တယ်ဆိုတဲ့အတွေ့အကြုံဒါဝိဒ်မှာရှိပြီးသားကျွန်တော်ကျမ်းစာဖတ်တဲ့အခါမှာကျွန်တော်နားလည်သလောက်သဘောပေါက်သလောက်ပြောမယ်ဆိုရင်တော့ဒါဝိဒ်ကရန်သူကိုမျက်နှာချင်းဆိုင်တိုက်ဖို့စီစဉ်ထားတာဒါကကျွန်တော်ဒီလူဟာအဟောင်းလုံခဲ့တဲ့အတိတ်ကာလတုန်းကရေပင်ကြိုက်မှာဖိလိတိလူတွေကိုရင်ဆိုင်တဲ့အခါမှာ face to face မျက်နှာချင်းဆိုင်တိုက်ခဲ့ပြီးသူနိုင်ခဲ့တာဒီတဖို့ဒုတိယပွဲမှာလည်းသူဒီလိုတိုက်ဖို့ပဲဒီကမှာဖះပါဘလဲတက်မတက်နဲ့အနောက်ကနေဝိုင်းပိုးစာပင်ဖျားကစစ်ချီတန်ကြိုင်တိုက်ကျွန်တော်မြင်ပါတယ်ရန်သူဒီအတွက်ကြောင့်အစ္စလာမ်လူမျိုးတွေသူတို့ကိုစစ်တိုက်ခဲ့တဲ့ပုံစံဟောင်းကိုသိပြီးသားဒီပုံစံဟောင်းကိုရင်ဆိုင်ဖို့အကယ်၍ဒါဝိဒ်ဒီအတွေ့အကြုံကိုမိခိုအားထားပြီးတိုက်မယ်ဆိုရင်ဒီဒုတိယတိုက်ပွဲမှာဒါဝိဒ်မေးလျှောက်တဲ့အတွက်ကြောင့်နေရာဟောင်းမှာစုဝေးတဲ့ရန်သူဟောင်းကိုဒီပြူဟာအစ်စ်နဲ့ရင်ဆိုင်တဲ့အခါမှာဒါဝိဒ်အနိုင်ရခဲ့တာဖြစ်ပါတယ်။ရရှိနာမသားရဲ့ပုံကြည့်ပါစေ။ဒါကြောင့်ချက်တော်မိတ်ဆွေကိုးစားခြင်း၌ရှိသောလုံခြုံမှုဘာတွေလဲလူမျိုးဒုတိယဒါဝိဒ်ဘာနားလေသွားလဲအတွေ့အကြုံဟောင်းကလည်းစိတ်ချလို့မရဘူးစိတ်ချလို့ရတာဖျားပဲရှိတယ်မိတ်ဆွေရဲ့အတွေ့အကြုံနဲ့စိတ်ချလို့မရဘူးလို့မရဘူးမိတ်ဆွေနဲ့လူတွေအရက်ဒေတာတူတဲ့လူတွေလူမျိုးတူတဲ့လူတွေစိတ်ချလို့မရဘူးလူချင်းစိတ်ချလို့မရဘူးစိတ်ချလို့ရတာဘာတူလဲဖျားဒါကြောင့်စိတ်ချလို့ရတဲ့ဖျားကိုစိတ်ချစီကောင်းတဲ့ဖျားကိုစိတ်ချဖို့အထိုက်တန်ဆုံးပုဂ္ဂိုလ်ဖြစ်တဲ့ဖျားကိုကိုးစားခြင်းအဖြစ်မိမိရဲ့နေ့စဉ်အသက်တာကိုဒါဝိဒ်ကဲ့သို့မေးလျှောက်ခြင်းအဖြစ်ထပ်တလဲလဲမေးလျှောက်ခြင်းအဖြစ်ဟာလာသွားလာကျင်လေဖို့ကျွန်တော်ဒီနေ့နှုတ်ကတော်အဖြစ်ဖော်ပြပေးခြင်းပါတယ်ကဲနောက်တစ်ချက်ကိုကျွန်တော်ကြည့်ရအောင်နောက်တစ်ချက်ကကိုယ်ဉာဏ်ကိုအမိပြုတယ်လို့ကျွန်တော်ရေးပေးခြင်းပါတယ်ဒါဝိဒ်နောက်ထပ်ကိုယ်ဉာဏ်ကိုအမိပြုခြင်းဤအ
တုတ်တန်ချမ်းခန်းကြီး3ပိုက်ငယ်9နဲ့6တစ်ချက်လောက်ဖတ်ပေးပါနော်တုတ်တန်3 9နဲ့6ထာဝရဘုရားကိုစိတ်နှလုံးအကျွမ်းမဲ့ပူဇော်တော့ကိုဉာဏ်ကိုအမိမပြုနဲ့သွားလေရတဲ့ထာဝရဘုရားကိုမျက်မှောက်ပြုတော့တိုးပြုလင်သိလန်ခီရိုကိုပြည့်ပြင်တော့ဟာတုတ်တန်ဆရာပါတော့လေထာဝရဘုရားကိုမျက်မှောက်ပြုပါဘုရားကိုဘ ਹੁ ပြုပါဘုရားကိုဘုရားကိုမျက်စိရှိမှထားပါဘာမလုပ်အောင်လဲကိုညံကိုရဲ့ပါးရည်နက်ရည်ကြံရည်ဖန်ရည်ကိုရှေ့တန်းမတင်ဖို့တုတ်တန်ဆရာကဖော်ပြတာဖြစ်တယ်ကဲဒါဝိဒ်လည်းလူထဲကလူတယောက်ဖျားနဲ့သူမိတ္တာရမှန်ဒီမှာသူဆုံးဖြတ်တာတွေသူ့ရဲ့ရွေးချယ်မှုတွေသူ့ရဲ့ဥတီယာတွေမှန်ခဲ့သလားဖျားနဲ့သူမိတ္တာရဖွဲ့ခြင်းအားနေတာတွေတနည်းအားဖြင့်ဖျားနဲ့သူနဲ့ကြားထဲမှာစိုးရိမ်မှုတွေပူပန်မှုသူနေရာပေးလိုက်တဲ့အခါမှာဒါဝိဒ်ဒီလည်းလူထဲကလူသားတစ်ယောက်ဖြစ်တဲ့အတွက်ကြောင့်သူ့မှာလည်းဝิญဉ်ပိုင်းဆိုင်ရာမှာညစ်မားနေတဲ့အချိန်လည်းရှိတယ်လို့မှာကြာစင်းတဲ့အချိန်လည်းရှိပါတယ်ဓမ္မရာဇဝင်ပထမဆောင်အခန်းကြီး29ရောက်လာတဲ့အခါမှာဒါဝိဒ်ရဲ့ဝิญဉ်ပိုင်းပျောက်ကွက်ဟာကွက်အားနည်းချက်တစ်ချက်ကိုကျွန်တော်တို့တွေ့ရှိရမှာဖြစ်ပါတယ်129 1နဲ့ကျွန်တော်ဖတ်ပြပါတဖက်ဒါဝိဒ်ကငါဒီရှောလိလက်ပြဆုံးရှုံးရသောအချိန်ရောက်နေပြီတို့ပြည့်ဖိလိတိပြည်တို့အလင်းနဲ့ကြီးကောင်းဤရမရှိတို့ပြည့်လေရှောလိတိဣသရေလပြည်နယ်တွေငါ့ကိုရှာရုံမတွေ့နိုင်ကြဘူးတည်လေအာရှော့၍သူ့လက်မကလွတ်ပြီးဟုအချက်ရှိပြီးသားမိမိလိုက်ပါတော့သူ6နှစ်တကွာထား၍ခါတမေမောခတာမောခါတမေမောခတာအခိတန်တို့ပူသွားကြจะဖတ်ပြခြင်းတယ်သူဘာပြောလဲအလင်းအမြန်ပြေးကောင်းဤဒီထက်ကောင်းသောအရာမရှိဝမ်းနဲ့ဆရာကောင်းတယ်နော်124မှာရှောလုဒါဝိဒ်ကိုလိုက်ဖမ်းတယ်ရှောလုကိုတတ်ဖို့အခွင့်အရေးရတယ်အင်းကြီးအောက်ဆုံးကိုပဲဓာတ်နဲ့ပြီးဖြတ်ခဲ့တယ်120လူ3000နဲ့လာတဲ့ရှောလုကပထမပိုင်းတော့မှုတ်ဆိုးဒါဝိဒ်ကပါးထောင်ဒါပေမဲ့နောက်ပိုင်းမှာတော့ရှောလုကပါးထောင်ဖြစ်ပြီးဒါဝိဒ်ကမှုတ်ဆိုးဖြစ်တယ်ဒါဝိဒ်ရှောလုကိုမတတ်ပါဘူးဘာလို့လဲခေါင်းရင်းတော်မှာရှိတဲ့ရေဘူးပဲသူယူသွားတယ်129ရောက်လာတဲ့ခါမှာဒါဝိဒ်စိုးရင်စိတ်ဘာလို့စိုးရင်လဲရှောလုကမိချောင်းမျက်ရည်ဗျဒါဝိဒ်ဟလာသူ့ရဲ့လန်တော်တွေဟလာသူ့ရဲ့အဝတ်အောက်ပိုင်းဖြတ်ထားတဲ့ပိတ်စတွေဒီမှာကြည့်တတ်လို့ရရတဲ့ကျွန်တော်မတတ်တာတတ်ပါဘူးတတ်ဖို့အစီအစဉ်မရှိပါဘူးလူတွေဂုံးတိုက်စသည်ဖြင့်ဒါဝိဒ်ပြောတဲ့အခါမှာရှောလုဝမ်းနဲ့တယောင်ယောင်နောင်တရတယောင်ယောင်နဲ့ပြန်သွားတယ်ဒါပေမဲ့မချဘူးသူ့ဘေးနားမှာရှိတဲ့သူ့ရဲ့မူမတ်တွေမူတော်မတ်တော်တွေစသည်ဖြစ်ပေါ်သူ့အတိုင်းဝိုင်းကရှောလုကိုပြန်ပြီးတော့မှဒါဝိဒ်နဲ့ပတ်သက်တဲ့သတင်းမှားတွေပေးပါလိမ့်မယ်အဲ့ရှင်ရှောလုဘာဖြစ်လဲဓာတ်ကင်ပြီးဒါဝိဒ်နောက်ကိုထပ်လိုက်တယ်ဒါဝိဒ်လည်းလူဖြစ်တော့စဉ်းစားတာပေါ့တစ်ချိန်ဖျားငါ့လွတ်တယ်နှစ်ချိန်လွတ်တယ်သုံးချိန်လွတ်တယ်ဒီတိုင်းဆိုရင်တနေ့တော့ရှောလုငါ့ကိုမိတော့မယ်အဲကြောင့်နိုင်ငံခြားကိုငါထွက်ပြေးမယ်တိုင်းတစ်ပါးပေါ့ဗျာအဲဆိုယူဒတိုင်းပြည်ထဲမှာနေရင်တော့ရှောလုကတနေ့မိနိုင်တယ်အစ္စရေးနိုင်ငံထဲမှာတိုင်းတစ်ပါးကိုသွားရင်တော့ရှောလုကစစ်တပ်ကြီးနဲ့လိုက်လို့မရဘူးလေဖိလိတိတိုင်းပြည်ထဲမှာဆိုဒါဝိဒ်ပါစဉ်းစားလဲဖိလိတိပြည်တို့ပြေးကောင်းဤဒီချက်ကောင်းသည့်အရာမရှိဒီကျမ်းစာဖတ်တိုင်းကျွန်တော်ဝမ်းနေတယ်ဒီချက်ကောင်းသည့်အရာရှိပါတယ်ဒါဝိဒ်ကဘာပြောလဲဒီချက်ကောင်းတာမရှိဘူးဆိုလို့ရှိရင်ဘာလဲဖိလိတိပြည်တို့သွားချင်းတည်တာလေဒါဝိဒ်ရဲ့အနာဂတ်အတွက်အကောင်းဆုံးဆုံးဖြတ်ချက်တကယ်အကောင်းဆုံးကဘာလဲကျွန်တော်ပေါ်ပြစာလံ138အပိုင်းငယ်8နဲ့9ကအကောင်းဆုံးပဲဖြစ်ပါတယ်ဟုတ်ပြီလားထာဝရဘုရား၌ခိုလုံခြင်းသည်မင်းကိုပေါင်းသည်ဟုတ်လားတစ်ချက်ရှိဦးမယ်
ရှင်းနေကို ထာဝရဘုရား၌ခိုလုံခြင်းသည်လူကိုကိုးစားခြင်းနဲ့တာ၍ကောင်း၏ထာဝရဘုရား၌ခိုလုံခြင်းသည်မင်းကိုကိုးစားခြင်းနဲ့တာ၍ကောင်း၏ပြောထားလေစာလန်118ရှင်းနေကိုမှာဘုရားကိုကိုးစားခြင်းသည်ရှင်ဘုရင်ကိုကိုးစားခြင်းထက်ဘုရားကိုကိုးစားခြင်းသည်လူသားအချင်းချင်းကိုကိုးစားခြင်းနဲ့တာ၍ကောင်းတယ်လို့ပြောတယ်ဒါတော့ဒါဝိဒ်ဖိလိတိတိုင်းပြည်ကိုပြေးခြင်းဟာလူသားဖြစ်တဲ့ဖိလိတိမင်းကြီး၅ပါး2000နဲ့ဒါဝိဒ်တွားပြီးတော့အားကိုးတာဖြစ်ပါတယ်အဲ့အတွက်ကြောင့်ဘာတွေဆက်အဲ့ဒါကျွန်တော်ပြေးမယ်နော်တရားခန်းကြီး20နဲ့ခွန်ရှစ်ကနေ7ကိုပတ်ပေးပါ120ခွန်ရှစ်ကနေ7တရံရောအခါဒါဝိဒ်နှင့်သူ၏လူတို့သည်တွား၍ယေရှုဂေရစီလူအာမလက်လူတို့ကိုတိုက်ကြ၏ထိုလူမျိုးတို့သည်ရှေးကာလ၌ရှုရပြုတ်နမ်းလူဒီတိုင်အောင်အငင်းနေတော်သူဖြစ်သည်ထိုပြည်ကိုဒါဝိဒ်သည်လှုပ်ကြံ၍ယောက်ျားမိန်းမသုံးတယောက်ကိုသို့သောဇာတို့ကိုတင်းကြီး၍အခိတ်မင်းထံသို့သွားလေအခိတ်မင်းကသင်တို့ယနေ့အဖေအရက်သို့သွားရတိုက်တယ်ဟုပြီးတော့ဒါဝိဒ်ကရှုရပေလပြည်တောင်ဘက်ကိနိပြည်တောင်ဘက်သို့သွားရတိုက်ပါသည်ထို့သောဒါဝိဒ်ပြုပြီးဟုခါသာမြို့သို့လာ၍သတင်းကြားပြောမိတယ်ပါယောက်ျားမိန်းမအသက်ချမ်းသာပါပြီဒါဝိဒ်ဖိလိတိပြည်၌နေတော့ရုပ်ပြီးရှိအခိတ်မင်းကဒါဝိဒ်သည်မိမိကိုမိမိလူမျိုးအလိုရက်ဆုပ်ရွှေရှာဒီပန်အောင်ပြုပြီးသူပြေငါထန်၌အစဉ်ချုပ်ခံနေပြီဟုဒါဝိဒ်စကားကိုကြောင့်ရက်ဆို၏ဟုတ်ပြီကျေးဇူးတင်တယ်ကြည့်အောင်နော်ဒီရက်တွေဘာပေါ်ပြပေးချင်လဲဆိုလို့ဒါဝိဒ်ဒီတက်ကောင်းသည့်အရာမရှိဆိုတဲ့ဆုံးဖြတ်ချက်နဲ့ဖိလိတိတိုင်းပြည်ကိုထွက်ပြေးသွားတယ်အာခိတ်မင်းကြီးကဒါဝိဒ်ကိုဘာယာတူးပေးလဲတတ်တော်ဆောက်ကိုချုပ်ယာတူးနော်တိုင်းတစ်ပါးမှာကြီးမားတဲ့ယာတူးတတ်တော်ဆောက်ကိုချုပ်ယာတူးရတယ်အဲ့ဒီကကျန်းစာအပိုင်ငယ်တော့ဖတ်ပြီးလား120ခွန်အပိုင်ငယ်ခွန်ဒါဝိဒ်သည်ဖိလိတိပြည်၌နေသောနေ့ရက်ပေါင်းကတစ်နှစ်နှင့်4လစေ့သည်ဘယ်လောက်လဲတစ်နှစ်နဲ့4လကျမ်းစာကဖိလိတိတိုင်းပြည်မှာနေတာတစ်နှစ်နဲ့4လအပိုင်ငယ်7နှစ်မှာကြတော့ဘာပြောလဲsorry အပိုင်ငယ်ဒါဝိဒ်သည်ဖိလိတိပြည်၌နေသောကာလပတ်လုံးထိုသို့ပြုလေရှိ၏နေသောကာလပတ်လုံးထိုသို့ပြုလေရှိတယ်နေသောကာလကဘယ်လောက်လဲတစ်နှစ်နဲ့4လအောက်မှာပါပါတယ်ဒါဝိဒ်နဲ့သူ၏လူတို့သည်တွား၍ယေရှုခရစ်လူတို့ကိုတိုက်ကြ၏ထိုလူမျိုးတို့သည်ရှေးကာလ၌ရှုရမြို့လမ်းမှစ၍အေဂုတ္တုပြည်တိုင်အောင်အမြဲနေသောသူဖြစ်သည်စဉ်းစားကြည့်နော်ဒီဖိလိတိတိုင်းပြည်နဲ့အေဂုတ္တုတိုင်းပြည်ကြားမှာဒီခုနကကျွန်တော်ဖတ်သွားတဲ့လူမျိုးတွေဒီထိုင်တယ်ဒါဝိဒ်ဘာလုပ်လဲလေးဖိလိတိတိုင်းပြည်ကြားမှာရှိတဲ့ဒီလူလေးတွေကိုသူသွားပြီးစစ်တိုက်တယ်တနည်းအားဖြင့်ပြောမယ်ဆိုရင်တော့ဓမြတိုက်တာပေါ့ဗျာသူမျက်နှာဖုံးတွေပါစွတ်ပါလိမ့်မယ်စီးတွေယူလာမယ်လူတွေတက်လာမယ်တမျိုးလုံးတရားလုံးမှာယောက်ျားမိန်းမကလေးတယောက်မှအသက်ရှင်ခွင့်မပေးဘဲနဲ့အကုန်လုံးနှုတ်ပိတ်လိုက်မယ်ဘာလို့အနေရရှိတာဟုတ်ကျွန်တော်နားလည်သလောက်ပြောမယ်ဆိုရင်ဒါဝိဒ်အမြဲတမ်းဓမြသွားတိုက်နေတဲ့မြို့တွေရွာတွေကဖိလိတိမင်းကြီးတွေနဲ့မဟာမိတ်ဖွဲ့ထားတဲ့အဖွဲ့တွေလို့ပြောလို့ရတယ်တကယ်တော့ဒါဝိဒ်သည်ကိုနှုတ်မပိတ်ဘဲနဲ့ဓမြပဲတိုက်ပြီးလူတွေကိုအသက်ရှင်ခွင့်ပေးတယ်ဆိုရင်မရွေးဒါဝိဒ်ဓမြတိုက်တဲ့သတင်းကအာခိတ်မင်းကြီးစီရောက်လာမှာဒါဝိဒ်ဘာလုပ်လဲအကုန်လုံးတပ်ပြစ်လိုက်ဒါမဲ့ကျွန်တော်ဘာနားလေလဲဆိုရင်ဒါဝိဒ်သည်သူရလာတဲ့ပစ္စည်းတွေကိုညနေလိုညနေရပါဗျာဘာလို့သူများအိမ်မှာနေတယ်သူများတိုင်းပြည်မှာနေတယ်ဆိုတော့သူများအိမ်ရှင်မျက်နှာကိုကြည့်ရတာလက်ဆောင်ပါလာတယ်လက်ဆောင်တွေတော့ပေးတယ်အာခိတ်မင်းအားရရတာလေ
ကျွန်တော်ဟလာအစ္စရေးနိုင်ငံကိုတွားတိုက်တာပါကျွန်တော်နိုင်ငံဟောင်းဘရင်ဟောင်းနဲ့ပတ်သက်တဲ့မြို့တွေရွာတွေကိုတိုက်ပြီးရလာတဲ့ပစ္စည်းတွေဖြစ်ပါတယ်အဲ့လိုပြောတော့ဟိုကိုလူမျိုးကိုတိုင်းပြည်ကိုပြန်တိုက်တဲ့ဒါဝိဒ်ကတော့တသက်လုံးဖိလိတိတိုင်းပြည်ကနေအစ္စရေးနိုင်ငံထဲကိုပြန်တော့မှာမဟုတ်ဘူးငါတို့စီမှာတသက်လုံးနေလိမ့်မယ်ဒါဝိဒ်ကတစ်ဖက်ကနေကြည့်မယ်ဆိုရင်ဘရင်ကိုအယုံသွင်းတယ်ငချင်းစီနဲ့ငချင်းကြော်တယ်ဒါကျွန်တော်ဘာခံစားလို့ဆိုဒါဝိဒ်အော်တပါစိတ်တော့ပျော်မှာမဟုတ်ဘူးဗျလက်ပြလုံးမှာမဟုတ်ဘူးဘာခံစားမယ်ထင်လဲဘယ်နေ့မှများငါသွားပြီးတိုက်ခိုက်ထားတဲ့အာမလက်အမျိုးသားတွေထဲကမသေးဘဲနဲ့ပုံပြီးကွယ်ပြီးကြံခဲ့တဲ့သူတွေအခိတ်မင်းကြီးစီတည်င်းလိုက်လာပို့လိုက်ရင်တော့ငါနဲ့ငါလူတွေတော့သွားပြီကွာကျွန်တော်မြင်ပါတယ်အဆာစားဖြစ်ပါတချစ်ချင်းနဲ့ကျွန်တော်ပြောမှာမဟုတ်ဘူးဒါဝိတ်ဘယ်နေ့ညပေါ်မလဲဒီကိစ္စပေါ်မလဲဘယ်နေ့ညအခိတ်မင်းကြီးပြီးသွားမလဲဒါဝိတ်စိုးရင်ပါလိမ့်မယ်ပူပန်ပါလိမ့်မယ်ကျွန်တော်ပြောချင်တာပါလေအိတ်ကောင်းချင်းမအိတ်ရစားကောင်းချင်းမစားရဖြစ်နိုင်တယ်တစ်ဖက်ကလည်းကြည့်ပါလေကိုညံကိုအမိပြုတ်ချင်းကြောင့်ရလာတဲ့ဆိုးကျိုးလို့ကျွန်တော်ဒီနေ့ပြောချင်တယ်ဆိုရင်ရှင်ရင်လက်ကလောတော့အစင်ပြေတရားပြေမှုတွေဟာအဆုံးမှာကျင်းဆိုရင်ပူပန်မှုကိုဥတည်နေတယ်ဆိုတော့ဒီနေ့ကျွန်တော်ဖော်ပြပေးချင်တယ်ဒါဝိဒ်ဒီချောတို့ကိုကြောက်လို့လက်ကလောပြဿနာကိုဖြေရှင်းလိုက်ပြီမဲ့သူ့ရဲ့ပြဿနာဖြေရှင်းပြီးဟာဖျားကိုကိုးစားခြင်းအဖြစ်မဟုတ်ဘဲနဲ့ကိုယ့်ညံကိုအမိပြုတ်ပြီးဖြေရှင်းတဲ့ဤဖြစ်တဲ့အခါမှာပြဿနာဟောင်းကိုဖြေရှင်းပေမဲ့ပြဿနာဟောင်းကိုဖြေရှင်းရင်းနဲ့ဒါဝိဒ်ကပြဿနာအသစ်တွေကိုဖန်တီးမှမသိဖန်တီးနေပြီလားဖြစ်ပါတယ်တနေ့နဲ့လေးလားကျွန်တော်မြင်တယ်ကြီးလန့်စာစားလန့်နေမှာဘယ်တော့ပေါ်မလဲဒီကိစ္စဘယ်တော့ပေါ်မလဲငါလိန်ထားတဲ့ကိစ္စဘယ်တော့ပေါ်မလဲငါဓမြသွားတိုက်ထားတဲ့ငါစစ်တိုက်ထားတဲ့ရွာလူတွေမသေးဘဲနဲ့လာပြီးဘယ်တော့အများဖောက်တယ်ချမလဲသူကြောက်မှာပဲနောက်ပိုင်းမှာဒီကိစ္စဖြစ်လာတာကိုသူသွားတိုက်တဲ့လူတွေကကလဲစားချေဖို့နောက်ပိုင်းလိုက်လာပြီးတော့သူတို့နေထိုင်တဲ့ဇိကလမြို့ကိုပြန်တိုက်ခဲ့တာ哦တနေ့နဲ့လေးလပတ်အသက်ရှင်ရတယ်ပြီးရင်သားစုများအန်ဒီရယ်နဲ့တွေ့ကြုံရတယ်ဒီရလက်မိသားစုများအန်ဒီရယ်နဲ့တွေ့ကြုံရတယ်အဲ့ဒါကိုတိရ130တိကနေ6ဖတ်ပေးပါ3ရက်လွန်၍ဒါဝိဒ်နှင့်သူ၏လူတို့သည်ဇိကလတ်မြို့သို့ရောက်သောအခါအာမပြည်နှင့်ဇိကလတ်မြို့ကိုတိုက်သဖြင့်ဇိကလတ်မြို့ကိုလှုပ်ကြံ၍မိရှုနှင့်ကြပြီးမြို့၌ရှိသောမိန်းရှိသည်များတို့ကိုသိမ်းသွားတို့ဖြစ်၍ဒါဝိဒ်လူတို့သည်မြို့သို့ရောက်သောအခါမြို့ကိုမိရှု၍မယားသားသမီးများကိုသိမ်းသွားကြောင်းကိုတွေ့သဖြင့်အကုန်သည်ဒါဝိဒ်မယား2ယောက်ယေဇရေလမြို့သူအဟိလောင်နှင့်နာဗလမယားယေမေလမြို့သူအပိဂဲလတို့သည်လည်းပါသွားကြပြီဒါဝိဒ်သည်အလွန်စိတ်ညှိုးငင်ဆင်းရဲ၏ဤတို့သားသမီးဖြင့်ဒါဝိဒ်ကိုကြောက်ခဲနှင့်ပြစ်ကြဆိုကြ၏ဒါဝိဒ်မူကားမိမိထာဝရဘုရားကိုကိုးစားလျက်နေ၍ဟုတ်ပြီတနေ့နဲ့လေးလပတ်လုံးဖိလိတိမင်းကြီးရဲ့တိုင်းပြည်မှာဒါဝိဒ်သွားခိုအောင်တယ်အဲ့ဒီတနေ့နဲ့လေးလပတ်လုံးဒါဝိဒ်နေထိုင်တဲ့မြို့ဟာဘာမြို့လဲဆိုဇိကလတ်မြို့ဖြစ်တယ်ဇိကလတ်မြို့ဆိုတာအစ္စရေးနိုင်ငံထဲကမြို့တစ်မြို့ပဲဒါပေမဲ့ဒါဝိဒ်ထွက်တိမ်းရှောင်တဲ့အခါမှာသိမ်းယူထားတဲ့မြို့ဖြစ်တယ်ဒါဝိဒ်အနေပဲနဲ့ဇိကလတ်မြို့မှာနေလဲဆိုရင်စောစောကျွန်တော်ပြောသလိုသူ့ရဲ့စစ်တော်ကိုအခိတ်မင်းကြီးရိတ်စားမိမှာသူမလိုချင်တဲ့အတွက်ကြောင့်တိသက်မြို့တစ်မြို့ကိုတောင်းပြီးတော့ခွဲနေတာဖြစ်တယ်အဲ့ဒါနဲ့ဓမ္မရာဇဝင်ပထမဆုံးခန်းကြီး30နော်ရှောလူနဲ့သား3ယောက်သေဆုံးတဲ့ဖိလိတိနိုင်ငံကစစ်ဖြစ်တော့မယ်
အဲ့ဒီစစ်ပွဲမှာဖိလိတိမင်းကြီး9ပါးဦးဆောင်တဲ့ဖိလိတိစစ်တပ်တွေချီတက်သွားပြီရှောလူနဲ့သူ့ရဲ့တပ်တွေလည်းချီတက်လာပြီဖိလိတိမင်းကြီးအာခိတ်စီမှာတပ်တော်ဆောက်ဘိုးချုပ်ယာဒူးနဲ့တာဝန်ထမ်းဆောင်နေတဲ့ဒါဝိဒ်ကလည်းသူ့လူတွေနဲ့အာခိတ်မင်းကြီးရဲ့လက်အောက်မှာတပ်ဖွဲ့တစ်ဖွဲ့တွေနဲ့သူကလိုက်ပါဖို့ဖြစ်တယ်ဒါဝိဒ်နေရာမှာမိတ်ဆွေတွေကြည့်နော်ရန်သူရဲ့အရေးမှာရှင်ပြန်ကိုဟလာလူမျိုးတွေကိုပြန်တိုက်ရမှာဒါဝိဒ်နေရာမှာနေကြည့်ဘယ်လိုများနေမလဲသစ္စာဖောက်အောင်အဲ့ဒါနဲ့စစ်ပွဲထဲမှာဒါဝိဒ်နဲ့သူ့ရဲ့လူတွေလိုက်လာတဲ့အချိန်မှာတစ်ဖွဲ့တည်းဖြစ်တဲ့ဖိလိတိမင်းကြီးကျန်တဲ့၄ပါးပေါ့သူတို့ဖိလိတိမင်းကြီးက၅ပါးရှိတယ်မြို့၅မြို့မှာ၅ပါးကအလှည့်ကျခေါင်းတို့ကတိုင်းပြည်ကိုအုပ်ချုပ်တာဖြစ်တယ်အာခိတ်မင်းကြီးခေါ်လာတဲ့ဒါဝိဒ်ကိုတွေ့တဲ့အခါမှာဟိုကမင်းကြီး၄ပါးဒါဝိဒ်ကဘာလို့ခေါ်လဲကိုတတ်ခဲ့တဲ့ဒါဝိဒ်ရဲ့အတိတ်သမိုင်းရှိတယ်ရှောလူလိုက်တက်လို့ထွက်ပြေးတာသူတို့သိတာမှန်ပေမဲ့သူတို့ကစိုးရင်လေဒါဝိဒ်ဆိုတဲ့ပုဂ္ဂိုလ်ဟာအစ္စရေးနိုင်ငံကိုပြန်နိုင်ဖို့ရန်အတွက်ဒီစစ်ပွဲထဲမှာခင်အရှိမငါတို့ကိုပြန်ပြီးလောက်ကြံတပ်ဖြတ်ပြလိုက်တယ်။အဲ့တော့တပ်ပြရင်ရှောလူကဒါဝိဒ်ကိုစိတ်ပြေပြီးအစ္စရေးနိုင်ငံထဲမှာပြန်နေခွင့်ပေးလိုက်မယ်။ဒါကြောင့်ဒါဝိဒ်ကိုမယုံရဘူး။၄ယောက်ကကန့်ကွက်တယ်တစ်ယောက်ကခေါ်ချင်တယ်၄မဲတမဲဆိုတော့နောက်ဆုံးဒါဝိဒ်ကိုအာခိတ်ကပါပြောတယ်ပြန်တော့မင်းပြန်လိုက်ပါတော့ငါလူတွေမင်းကိုမလိုလားဘူးအဲ့ဒါဒါဝိဒ်ပြန်သွားတယ်တစ်ဖက်ကလည်းကျွန်တော်ပြောချင်တာပါလေအရာခတ်သိမ်းကိုထိန်းချုပ်နေတာဖခင်ကဘာသိလဲဒါဝိဒ်အနောက်မှာကြံခဲ့တဲ့ဇိကလတ်မြို့ကိုဒါဝိဒ်စစ်သွားတိုက်ပြီးတော့မှဟလာပစ္စည်းတွေသိမ်းယူခဲ့တဲ့အာမလက်လူမျိုးတွေကဂလဲစားလာတိုက်သွားပြီဆိုတာဘုရားကသိတယ်အကယ်၍ဒါဝိဒ်ဒီတိုက်ပွဲမှာမင်းကြီး၅ပါးလုံးကသဘောတူပြီးခေါ်သွားလို့ရှောလူနဲ့ရင်ဆိုင်ခဲ့ရမယ်ဆိုရင်သစ္စာပေါက်လည်းဖြစ်မယ်အိမ်ပြန်တဲ့လမ်းမှာလည်းမိသားစုတွေအားလုံးကရန်သူဖမ်းသွားပြီလေအစအနမတွေ့တော့ဘူးဒါဝိဒ်ကရှောလူနဲ့တိုက်ပြီးတော့သစ္စာပေါက်ဆိုတဲ့နာမည်ကြီးနဲ့ဟလာသမိုင်းဆိုးကိုရေးရအောင်မယ်ဗျာအိမ်ပြန်လာရင်လည်းမိသားစုအားလုံးဆုံးရှုံးမယ်ဒါဝိဒ်ကနှခမ်းနာမှာဒါဘုရားဒါဝိဒ်ကမှရန်ကောက်ပြတ်တယ်နော်သူ့ကိုဒါဝိဒ်မကိုးစားပေမဲ့သူ့ကိုဒါဝိဒ်စိတ်နှလုံးအကျွတ်မဲ့မခိုးလုံပေမဲ့ဂယုဏတော့ဆုံးရှုံးခြင်းကိုမပို့ဆောင်ပဲလုပ်နေဖိလိတိမင်းကြီးတတ်တာကိုဖယားသခင်ကဒဇာပလာအနေနဲ့ထိန်းချုပ်အသုံးပြုပြီးဒါဝိဒ်ကိုအိမ်ပြန်ခိုင်းတယ်ဒါဝိဒ်ပြန်လာတဲ့အခါမှာသူတနစ်နဲ့၄လနေထိုင်ခဲ့ရဇိကလတ်မြို့ဟာရန်သူတိုက်ခိုက်ခြင်းကိုခံရတယ်အဆုဝင်တွေအားလုံးအသက်မခံရပြီမဲ့အကုန်လုံးအဖမ်းခံသွားရပြီနောက်ပိုင်းမှာတော့ဖယားမဆာမှုနဲ့ဒါဝိဒ်ကသူ့မိသားစုအားလုံးကိုရှုံးမနဲ့လူတယောက်မှအသက်မဆုံးရှုံးမနဲ့ပြန်ကဲတင်နိုင်တာကျွန်တော်တို့100ခန်းကြီး30နောက်ပိုင်းဟလာအပိုင်ငယ်ခွန်အပိုင်ငယ်10အပိုင်ငယ်9မှစာရွေးနောက်ပိုင်းတောင်းလျှောက်ဖတ်သွားရင်လို့ဆိုတွေ့ရမှာဖြစ်ပါတယ်ဒီနားမှာကျွန်တော်တစ်ချက်ကလေးပဲကျွန်တော်ပြောချင်တာပါလေကိုယ့်ဉာဏ်ကိုအမိပြုတဲ့အတွက်ကြောင့်အကောင်ကြီးမစားရကြီးလန့်စာစားပေါ်ကကိုယ့်ဉာဏ်ကိုအမိပြုတဲ့အတွက်ကြောင့်ကိုယ့်ရဲ့မိသားစုရန်သူဖမ်းသွားတာခံရတယ်ဒီအဖြစ်အပျက်တွေဖြစ်ပြီးတဲ့အခါမှာဒါဝိဒ်ဘာကောက်ချက်ချမယ်ထင်တယ်ငါညံကိုအားကိုးပြီးဒီထက်ကောင်းသည့်အရာမရှိဆိုပြီးငါလှုပ်လိုက်တဲ့အရာတွေဟာဒီထက်ဆိုးသည့်အရာမရှိဖြစ်ကုန်ပါလားဒါချက်တော်ပြီဆွေဖယားကိုကိုးစားတယ်ဆိုရင်တော့ဒီထက်ကောင်းသည့်မရှိပါကိုးစားပဲနဲ့မိတ်ဆွေရဲ့ညံတွေကိုတက်တာရဲ့နေ့ရက်ကာလတွေကိုမိတ်ဆွေရင်ဆိုင်နဲ့ဖြတ်သန်းမယ်ဆိုရင်တော့နှုတ်ပတ်တော်အားဖြင့်ကျွန်တော်တတိပေးချင်ပါတယ်ဒီထက်ဆိုးသည့်အရာမရှိပါသူမိသားကြားပါစေဒါဝိဒ်သွားတယ်ဖယားမစားတဲ့အတွက်ကြောင့်သူ့မိသားစုဒါဝိဒ်ကလက်မတင်လေးယေရမိတန်စကားခန်းကြီး3ပိုင်းငယ်20နဲ့23မှာပုံတော်ကြောင့်ငါတို့ဒီဆုံးရှုံးခြင်းတို့မရောက်ချဒါဝိဒ်တော်လို့လည်းဂယုဏကြောက်တာဒါဝိဒ်ကသူ့ဇနီးသည်တွေသားသမီးတွေသူ့တပည့်တပန်းတွေရဲ့ဇနီးသည်တွေသားသမီးတွေကိုသူတို့မဆုံးရှုံးမနဲ့ပြန်လဲဆုံးရှုံးလူဟန်ရှိခဲ့ပြီမဲ့ပြန်လဲရရှိခွင့်ဘုရားကပြင်ဆင်ပေးခဲ့တာဖြစ်တယ်ဘုရားရှင်နာမသားကြီးပုံကြည့်ပါစေဉာဏ်ကိုအမိပြုရင်စိုးတထိတ်ထိတ်နဲ့အသက်ရှင်ရမယ်ကိုယ်ဉာဏ်ကိုအမိပြုရင်အန်ဒီယနဲ့တွေ့ကြုံနိုင်တယ်ကဲနံပါတ်1ကိုကြည့်ရအောင်နံပါတ်1ကိုတော့ကျွန်တော်ဘယ်လိုခေါင်းစဉ်တက်ထားလဲဆိုရင်လူအပေါင်းတို့ဤလိုလားလက်ခံမှုကိုရရှိခြင်း
ဒါဝိရဲ့ဘုရားသခင်ရဲ့အချိန်ကိုစောင့်ဆိုင်ခြင်းအဖြစ်ရရှိလာတဲ့ကောင်းကြီးမင်္ဂလာတစ်ခုကပါလဲဆိုရင်အစ္စရေးတနိုင်ငံလုံးမှာရှိတဲ့လူထုပိဋကတ်တွေကသူ့ကိုလိုလာဘယင်တပါးအနေနဲ့လက်ခံလာတာပဲဖြစ်ပါတယ်ကျွန်တော်အရင်နေ့သင်ခန်းစာတွေမှာလည်းမကြာခဏဖော်ပြပါတယ်ဒါဝိဒ်ကိုတမန်ကျမ်းစာထဲမှာဗိတ်သိက်ပေးတာ3ချိန်3ခါဘယ်ဘယင်မှဒါဝိဒ်လိုမရှိဘူးနော်ဒါဝိဒ်ဒီ3ခါဗိတ်သိက်ပေးခံရတယ်ဓမ္မရာဇဝင်ပထမဆုံးအခန်းကြီး16မှာဝက်လင်မြို့မှာအသက်ကြီးသူတချို့ရဲ့သူ့ဖခင်ယေရှဲရဲ့အကို9ယောက်အရှိမ prophet ရှင်ဝေလာရဲ့ဗိတ်သိက်ပေးခြင်းကိုသူခံရတယ်လူနည်းစုအရှိမအတိမတ်ပြုတဲ့ဗိတ်သိက်ပေးပွဲဖြစ်တယ်ဓမ္မရာဇဝင်ဒုတိယဆောင်အခန်းကြီး2ရောက်လာတဲ့အခါမှာယူဒအမျိုးတစ်မျိုးရဲ့ဗိတ်သိက်ပေးခြင်းကိုသူခံရတယ်ဓမ္မရာဇဝင်ဒုတိယဆောင်အခန်းကြီး9ရောက်လာတဲ့အခါမှာအစ္စရေးနိုင်ငံတနိုင်ငံလုံး12ပြည်နယ်လုံးရဲ့ရှင်ဘုရင်အဖြစ်သူဗိတ်သိက်ပေးခြင်းခံရတယ်ကျွန်တော်စဉ်းစားတယ်အကယ်၍ဒါဝိဒ်ဒီဓမ္မရာဇဝင်ပထမဆောင်အခန်းကြီး24မှာပဲဖြစ်ဖြစ်ဓမ္မရာဇဝင်ပထမဆောင်အခန်းကြီး26မှာပဲဖြစ်ဖြစ်ရှောလူကိုတတ်ခွင့်ရတဲ့အချိန်မှာတတ်ခဲ့မယ်ဆိုရင်စောစောစီးစီးဘယင်တော့ဖြစ်မယ်ဗျာဒါပေမဲ့ကွယ်ရာမှာသူများတွေနှာခေါင်းရှုပ်တဲ့သူများအသက်ကိုတတ်ပြီးမှအာဏာရလာတဲ့ဘယင်လူတွေကိုကိုချင်းမစာနာဘဲနဲ့ကလိန်ကချစ်နီးတွေနဲ့အဲ့နေတဲ့သူကိုတတ်ပြီးမှဘယင်ဖြစ်လာတဲ့လူဆိုပြီးဒါဝိဒ်ကိုတပုတ်နေတွင်ပြောနိုင်တယ်အရှိမတော့ဘယင်ဖြစ်လို့မပြောရဲပြီမဲ့ဒါဝိဒ်ရဲ့ကွယ်ရာမှာလူတွေဘာလို့နိုင်လဲအတင်းပြောနိုင်တယ်လူတွေကမချစ်တော်လဲအောက်ကနန်းမနှမ်းတော်လဲပြတ်သက်ရှိဒါဝိဒ်ကိုမကြိုက်ပေမဲ့အာနာရှိလို့ကြိုက်ချင်ဟန်ဆောင်တာမျိုးတွေလူလားချင်ဟန်ဆောင်တာမျိုးတွေဖြစ်သွားနိုင်တယ်အခုတော့မဟုတ်ဘူးဒါဝိဒ်ဒီ18နှစ်နီးပါးပဲကန်လာရထဲမှာဖခင်အချိန်ကိုစောင့်ဆိုင်ပြီးတော့မှအချိန်တန်မှရှင်ဘုရင်ယာထုကိုလက်ခံခဲ့တဲ့အတွက်ကြောင့်လူတွေအားလုံးကသူ့ကိုတကယ်ဝေးလီစိတ်ပါကိုရောက်ရှင်ဘုရင်နေရာမှာသူတို့ကလက်ခံခဲ့တာဖြစ်တယ်ဒါကြောင့်ကျွန်တော်နည်းနည်းလေးကြည့်ပြချင်တယ်ရှောလူနဲ့ဒါဝိဒ်ရဲ့အသက်ရှင်မှုပုံစံကြည့်ရရှောလူနဲ့ဒါဝိဒ်ကျွန်တော်အဲ့ဒါလေးရေးပြချင်တယ်ရှောလူဒါဝိဒ်မတူပါဘူးရှောလူကတော့ဘလို့ပုံစံလဲဆိုရင်ကျွန်တော်ဟိုတနေ့ကလည်းပြောခဲ့ပါတယ်ရှောလူရဲ့လူတွေကိုဥဆောင်တဲ့ပုံစံကဘုတစ်ခေါက်လည်းကျွန်တော်စကားပလင်ခံထားတယ်ကျွန်တော်စကားလုံးလေးနည်းနည်းလေးကျမ်းပါလိမ့်မယ်ရှောလူတွေကိုဥဆောင်တဲ့ပုံစံကစောင့်ဆွဲတဲ့ပုံစံသူများရဲ့စန္ဒတွေပါတယ်သူမမေးဘူးသူစန္ဒရှိတယ်ဆိုရင်လမ်းသွားနေရင်လည်းလမ်းဘေးနားမှာလူတစ်ယောက်ကအယံ့မြင့်မဲ့ဗလားတောက်မယ်ဆိုသူဘာလို့လဲသူ့ရဲ့စစ်တပ်ထဲမှာသူ့ရဲ့အမိတ်အာဏာကိုသုံးပြီးကာယကံရှင်ရဲ့စန္ဒပါတိဖြစ်စေမပါတိဖြစ်စေရှောလူကသူ့ရဲ့ဣသရေလစစ်တပ်ထဲမှာလူတွေကိုချွေးတက်ဆွဲတယ်လို့သူခေါ်တတ်တာဖြစ်တယ်အဲ့ဒါကြည့်ရအောင်114:52အခန်းကြီး14ပိုက်ငယ်52ရှောလူလက်ထက်ကာလပတ်လုံးဖိလိတိလူတို့ကိုကြက်စစ်တိုက်ရကြ၏ခွန်အားကြီးသောသူရဲရင်သောသူတွေ့သည်မျှတို့ကိုရှောလူသည်ရွေးကောက်ခံထားနေရှိရှောလူကလူတွေကိုအတင်းအဓမ္မခေါ်ဆောင်ပြီးတော့မှသူ့စီမှာနေခိုင်းတာဖြစ်တယ်ဒါဝိဒ်ကတော့ဘတုကိုမှအတင်းအဓမ္မခေါ်တာမဟုတ်ဘဲနဲ့လူတွေကိုယ်တိုင်ကကိုယ်ပိုင်ရွေးချယ်မှုကိုယ်ပိုင်ဆုံးဖြတ်ချက်ကိုယ့်ရဲ့ပုဂ္ဂလိကအလိုဆန္ဒနဲ့ဒါဝိဒ်စီမှာတိုးဝင်ချီးကပ်လာတာဖြစ်ပါတယ်အဲ့ဒါလေးကိုကျွန်တော်ကြည့်အောင်ဒါဝိဒ်ကတော့လူတွေကိုဆွဲဆောင်တယ်122နှစ်ကြည့်အောင်အမှုရောက်သောသူကြွေးတင်သောသူစိတ်ညစ်သောသူအပေါင်းတို့သည်သူထံမှဆူဝေးကြ၍လူ400ခန့်ရှိသည်ဖြင့်ဒါဝိဒ်သည်သူတို့ကိုအုပ်ရ၏ဒါက122နှစ်ပြီးရင်123ထိုအခါဒါဝိဒ်သည်600ခန့်ရှိသောမိမိလူတို့နှင့်ထ၍
ကီလာမျိုးမှထွက်ပြီးလင် ဟုတ်ပြီတိရပြီ100ခန်းကြီး22ပိုင်းငယ်နှစ်မှာ400လို့ကျမ်းစာကပြောတယ်အမှုရောက်တဲ့သူတွေကျွေးတင်တဲ့သူတွေစိတ်ညစ်တဲ့သူတွေဒါဝိရှိတဲ့သဲကန္တရထဲမှာရောက်လာပြီးဒါဝိကိုလာပြီးပူပေါင်းကြတယ်ဘဒူးမှဒါဝိစီသူတို့လာခိုင်းတာမဟုတ်သူတို့ရဲ့အလိုဆန္ဒအတိုင်းသူတို့ရဲ့ဘာခေါ်မလဲကိုယ်ပိုင်ရွေးချယ်မှုနဲ့ဒါဝိစီမှာလူလားစွာရောက်လာတာဖြစ်တယ်နောက်123ရောက်တဲ့ခါမှာဒါဝိစီမှာလူက600ဖြစ်သွားပြီဟုတ်ပြီ912တစ်ဖတ်ပေးပါ912တစ်912တစ် ဒါဝိသည်ကိရှဤသားရှောလူကိုရှောင်၍ဇိကလတ်မြို့၌နေစဉ်သူ့ဘက်သို့ဝင်စားသောသူလေးလက်နက်ကိုဆောင်၍လက်ရပဲလက်ဝဲလက်မရွေကြောက်နှင့်များကိုပြစ်တတ်သောစစ်သူရဲ့ကြီးရှောလူပေါက်ပေါ်ဗိယမင်အမျိုးသားဟုမူကား ဟုတ်ပြီအဲ့မှာဘာပြောထားလဲဒါဝိစီကိုဝင်စားလာတဲ့ရှောလူရဲ့ပေါက်ဖော်ဘင်ဂျမင်အမျိုးသားများဟုမူကားတဲ့စစ်တိုက်ပြီးဒါဝိသူတို့ကိုအဲ့မှာဖမ်းသွားတာမဟုတ်ဘူးဘယ်လိုမျိုးလဲဆိုရင်အလိုဆန္ဒနဲ့ဒါဝိဘက်ကိုသူတို့ဝင်စားတာဖြစ်ပါတယ်အဲ့ဒါလေးကျွန်တော်ပြန်ဖတ်ပြချင်တယ်ရာဇဝင်ချုပ်ပထမဆောင်အခန်းကြီး7အပိုင်ငယ်1မှာဒါဝိဒ်သည်ကိရှဤသားရှောလူကိုရှောင်၍ဇိကလတ်မြို့၌နေစဉ်ဆိုတော့ကျွန်တော်ပြောတယ်တစ်နှစ်နဲ့4လအဲ့ဒီကာလမှာဘာတွေ့ရလဲရှောလူဘက်ကိုဝင်လာတဲ့ဆိုတော့ဒါဝိဒ်ဘက်ကိုဝင်စားလာတဲ့ရှောလူရဲ့ဆွေမျိုးပေါက်ပေါ်တော်တဲ့ဗင်ဂျမင်အမျိုးသားတွေဘာစကားလုံးကိုကျွန်တော်အဓိကထားချင်တယ်ဆိုရင်သူ့ဘက်သို့ဝင်စားတော်သူလူလားလားနဲ့ဒါဝိဒ်ရဲ့ဆွဲဆောင်မှုနောက်မှာသူတို့ပါလာတာဖြစ်တယ်ကဲအပိုင်ငယ်2အပိုင်ငယ်2ပြီးသွားပြီနော်အပိုင်ငယ်ဟိုနေ့ကိုကြည့်အောင်8ထိုမှတပါဒါဝိရှိရာတောရဲတိုက်သို့ထွက်သွားသောသူခွန်အားကြီး၍ဒိုင်းလွှားဆောင်လျက်တက်ဆွမ်းနိုင်သောသူချင်းကဲ့သို့မျက်နှာရဲ၍တောင်ပေါ်မှတရေကဲ့သို့လှင်မြန်သောနှိမ့်သာဟုမူကား ဟုတ်ပြီဒါဝိရှိရာတောရဲတိုက်သို့ထွက်သွားသောသူဒါဝိစီကိုလာတဲ့သူတွေလို့ပြောချင်တာဘယ်သူတွေလဲအမချင်းတဲ့ကဲ့သို့မျက်နှာရဲ၍တောင်ပေါ်မှာတရေကဲ့သို့လှင်မြန်သောသူဂတ်အမျိုးသားတွေအမတွေ့ရလိမ့်မယ်သူတို့လည်းဘဒူကမှဒါဝိစီသွားပါလို့သူတို့ကအတင်းခိုင်းတာမဟုတ်ဘူးနော်ဒါပေမဲ့ငါစီလာပါလို့ခေါ်တာမဟုတ်ဘူးသူတို့ရဲ့ကိုယ်ပိုင်ရွေးချယ်မှုနဲ့ဒါဝိစီမှာလူလားစွာလာရောက်ပူးပေါင်းတဲ့သူတွေဖြစ်တယ်ကျွန်တော်ပြောချင်တာပါလေဖျားအချိန်ကိုစောင့်ဆိုင်နေတဲ့ကာလအတွင်းမှာဖျားသခင်ရဲ့အချိန်ကိုဒါဝိစောင့်ဆိုင်လိုက်မိတဲ့အတွက်လူတွေကဟောလူနဲ့ဒါဝိရဲ့ပွဲတဲ့ခေါင်းဆောင်မှုပုံစံတွေကိုကြားလာလေးရှောလူရဲ့ကြမ်းတမ်းမှုတွေရှောလူရဲ့ဇာတိပဂတိမှာအသက်ရှင်တာတွေဒါဝိရဲ့ဝိညာဉ်ပဂတိမှာအသက်ရှင်တာတွေလူတွေကဒါဝိကသူ့ကိုယ်သူတော် promotion လုပ်ဆရာမလိုပဲနဲ့သူ့အယောင်မြင့်တင်ဆရာမလိုပဲနဲ့ဒါဝိနဲ့ရှောလူတက်ကမြင်တဲ့မြင်လာတယ်တွေ့တဲ့တွေ့လာတယ်အဲကြောင့်ဘဒူကမှလက်တို့ဆရာမလိုပဲနဲ့ဒါဝိဘက်ကိုဝင်စားတယ်ဆိုတာကျမ်းစာမှာတွေ့ရတယ်ဟုတ်ပြီအပိုင်ငယ်ကျွန်တော်ဘယ်လောက်16ဖတ်ပေးပါဗိယမင်အမျိုးသားနှင့်မျိုးသားအချို့တို့သည်ဒါဝိရှိရာရဲတိုက်သို့ဒါဝိရှိရာရဲတိုက်သို့လာသောအခါဗင်ဂျမင်မျိုးသားတွေလေဒါဝိရှိရာရဲတိုက်သို့လာသောအခါလာပူပေါင်းတယ်နောက်အပိုင်ငယ်19ထိုမှတပါဒါဝိသည်ရှောလူကိုစစ်တိုက်သွားသောဖိလိတိလူတို့နှင့်လိုက်သောအခါဖိလိတိမင်းတို့ကဤသူသည်ငါတို့ကိုအပ်၍ဟူတိုင်ပင်ပြီးမှပြန်စေသောကြောင့်ဒါဝိသည်စစ်မကူပဲဇိကလတ်မြို့သို့သွားသောကာလသူ့ဘက်သို့ဝင်စားသောမနာရှေအမျိုးသားဟုမူကားဘက်သို့ဝင်စားသောမနာရှေအမျိုးသားဖိလိမင်းကြီး9ပါးနဲ့ရှောလူကိုစစ်တိုက်ဖို့သွားတဲ့အချိန်မှာမတိုက်ဖြစ်ပဲနဲ့ပြန်လာတဲ့အချိန်မှာသူ့ကိုလာရောက်ပူးပေါင်းတဲ့လူတွေလို့ကျမ်းစာကပြောပါတယ်ထွက်သွားဖွဲ့ရှောလူရဲ့တပ်မတော်မှာတော့လူတွေကနေ့တိုင်းရောနေတယ်ဒါဝိရဲ့တပ်မတော်မှာတော့လူတွေကနေ့တိုင်းတိုးနေတယ်ရှောလူစီကလည်းလူတွေတဖြုတ်ဖြုတ်နဲ့ရှောလူကိုစွန့်ခွာနေတယ်လူတွေက
နဲ့ဒါဝိဒ်စီမှာလာပြီးပူပေါင်းကြတယ်။ဘာကြောင့်လဲ။ဖယားအချိန်ကိုစောင့်ဆိုင်ခဲ့တဲ့အတွက်ကြောင့်ဖြစ်ပါတယ်။ကြည့်ရအောင်။ခုနဖတ်တာပဲကြည့်ရပါဦးလေ။19ပြီး23ဖတ်ပေးပါ။မိန့်တော်အတိုင်းရှောလု၏နိုင်ငံကိုဒါဝိဒ်လက်သို့လွှဲခြင်းငှာဒါဝိဒ်ရှိရာဟေဗြုန်မြို့သို့လာသောစစ်တိုက်လက်နက်စုံနှင့်ပြည့်စုံသောတပ်သားစင်ရင်ဟုမူကားမှာတော့ဟေအဲ့ဒါတော့9နှစ်နဲ့6လယူဒပြည်ဟေဗြုန်မြို့မှာနန်းထိုင်နေတဲ့အချိန်ကာလဖြစ်ပါတယ်။ဘာနေလဲ။ကဲ38စစ်အခင်းအကျင်းမပြတ်တိုက်တက်သောသူအထက်ဆိုခဲ့ပြီးသောသူဒါဝိဒ်ကိုမြောက်ခြင်းငှာကြီးညိုသောစိတ်အားကြီး၍ဟေဗြုန်မြို့သို့လာကြ၏။ဟုတ်လား။ရှင်ဘုရင်အရာ၌ချီးမြှောက်ခြင်းကကြီးညိုသောစိတ်အားကြီး၍ဟေဗြုန်မြို့သို့လာကြ၏။သူ့နှလုံးသားထဲမှာပေါက်ဖွာလာတဲ့ဒါဝိဒ်ကိုကြီးညိုတဲ့စိတ်ကဘယ်သူမှတားလို့မရဘူး။ဒါဝိဒ်ကိုကြီးညိုလုံးအားကြီးတဲ့အတွက်ကြောင့်ကျွန်တော်မြင်ပါတယ်ရှောပါဣရှမောရှက်ဘက်မှာသူတို့မနေတော့ဘဲနဲ့ဒါဝိဒ်ဘက်ကိုဒါဝိဒ်ဒီတနိုင်ငံလုံးကိုအာဏာမရညာကိုတကူးတက7ဘီနယ်ထဲကလူတွေကလာရောက်ပူပေါင်းကြတယ်ဘလောက်ကောင်းကျွန်တော်ဖခင်သခင်ရဲ့စီစဉ်မှုနဲ့တိုးပွားမှုတွေကအလိုအလျောက်ဖြစ်လာမှာဖြစ်ပါတယ်ဘုရားရှင်နာမသားရဲ့ဘုန်းကြီးပါစေဒါကြောင့်မလောပါနဲ့ဘုရားရှင်ကိုစောင့်ပါဒါဝိဒ်ကလောပြီး124နဲ့126တစ်ချိန်ချိန်မှာရှောလုကိုတတ်ခဲ့မယ်ဆိုရင်မဲဆက်တစ်ဆက်ဖြစ်သွားနိုင်တယ်လူသတ်ပြီးမှဘယင်ဖြစ်လာတဲ့သူအောက်လန်းနည်းနဲ့ဘယင်ဖြစ်တဲ့လူဆိုပြီးဒါဝိဒ်ကိုဆွဲနိုင်တယ်အောက်လန်းနည်းနဲ့ဒါဝိဒ်ဘယင်မလုပ်တာတော့မှရှိပြီဆိုတဲ့ဗဂျမင်ဆွဲခဲ့တယ်သူ့ရဲ့ဆွဲမှု216 5ကနေ8တစ်ချက်လောက်ကြည့်ရအောင်216 5ကနေ8ဒါဝိဒ်မင်းကြီးသည်သို့ရောက်သောအခါယိုဂေရသားရှိမိအမည်ရှိသောသူသည်ကျိန်ဆဲလျက်ထွက်လာ၏ဒါဝိဒ်မင်းကြီးနှင့်ကျွန်တော်မျိုးအပေါင်းတို့ကိုကြောက်ခဲနှင့်ပြစ်လေ၏လူများအပေါင်းနှင့်မူးတော်မှတ်တော်အပေါင်းတို့သည်လက်ရတော်ဘက်လက်ဝဲတော်ဘက်၌ရှိကြ၏ရှိမိကျိန်ဆဲသောစကားဟူမူကားသွားဟဲ့လူအသက်ကိုတတ်သောအာဓမလူရှောလု၏နိုင်ငံကိုဆွေအမျိုးကိုတတ်သောအပြစ်အလုံးစုံကိုတင့်ကောင်းပေါ်မှာထာဝရတက်ရောက်စေ၍နိုင်ငံတော်ကိုတင်ဤသားအပ်ရှလွန်လက်၌အပ်တော်မူပြီးတင်သည်လူအသက်ကိုတတ်သောသူဖြစ်သောကြောင့်ကြည်ပါအမှုကြီးရောက်လေပြီဟုဆို၏ကြပြီဒါကသားတော်တစ်ပါးဖြစ်တဲ့အဘရှလုံအာနာသိမ့်ပြီးဒါဝိဒ်ချီနန်းကနေစွန့်ခွာတဲ့အချိန်မှာလမ်းခုလက်မှာဖြစ်ခဲ့တဲ့အဖြစ်ဖြစ်ပါတယ်ဗင်ဂျမင်မျိုးသားရှိမိကဘာပြောလဲရှောလုနဲ့ရှောလုအမျိုးသားတွေကိုတတ်ခဲ့လို့ဒီနေ့မှာဒါဝိဒ်ဒီလိုမျိုးပြန်ခံရတယ်လို့မဟုတ်တာကိုဆွဆွဲတယ်နော်မဟုတ်တာတော့မှမတတ်ပဲနဲ့ဖယားမစားမှုနဲ့အာနာရတာတော့မှတတ်ပြီးအာနာသိမ့်တယ်လို့ဆွဆွဲခံခဲ့ရတယ်ဆိုရင်တကယ်လို့ရှောလုအိတ်နေတော့ဒါဝိဒ်ဒီရှောလုကိုတတ်ပြီးတော့ဟာလာအာနာများရခဲ့မယ်ဆိုရင်ဘာလောက်တော့အပြောခံရမလဲကျွန်တော်ဒီနေ့ပြောချင်တာဒီနေ့ဒါဝိဒ်ဒီဖယားအချိန်ကိုစောင့်ပြီးတော့မှအချိန်တန်မှဘယင်ရာထူးကိုသူရယူခဲ့တဲ့အတွက်ကြောင့်လူတွေဟာသူ့ကိုလိုလာလက်ခံတာဖြစ်တယ်ဒါကြောင့်လူတွေရဲ့လိုလားမှုလူတွေရဲ့လက်ခံမှုကိုမိတ်ဆွေရချင်တဲ့ဆိုရင်ဖယားအချိန်ကိုစောင့်ပါလို့ကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်စောင့်ဆိုင်ခြင်းဟာကြီးမားတဲ့အနာဂတ်ကြီးမားတဲ့ကောင်းကြီးမင်္ဂလာတွေကိုကျွန်တော်တို့တွေ့ဖန်တီးပြင်ဆင်ပေးနိုင်တယ်ဆိုတော့ဒီနေ့ဖော်ပြပေးချင်တယ်ကဲကြည့်အောင်922ဒီကျမ်းပိုက်ကတော့တကယ်ကိုအနှစ်သာရရှိတဲ့ကျမ်းပိုက်ဖြစ်ပါတယ်922ထိုကာလ၌ဘုရားသခင်၏ဘိုးချေကဲ့သို့ကြီးစွာသောဘိုးချေဖြစ်သည့်တိုင်အောင်တနေ့ထက်တနေ့ဒါဝိဒ်ကိုဝင်ကြီး၍ဝင်စားကြ၏ယေရှုတင်တဲ့ဒါဝိဒ်ရဲ့စစ်တပ်ကဘယ်လိုတောင်ဖြစ်သွားလဲကောင်းကင်ဘိုးချေကဲ့သို့ကောင်းကင်တမန်တတ်တော်လို့ပဲဒါတော့ကျမ်းစာရေးသားတဲ့သူကတင်စားထားတာအတိတ်ကဝုတ်တိအလင်းကဖြစ်မှာပေါ့အလွန်ကျူးထူးဖွဲ့ဆိုထားတာဘယ်လိုဖွဲ့ဆိုလဲဒါဝိဒ်ရဲ့စစ်တပ်ကိုကောင်းကင်တမန်စစ်တပ်နဲ့တော့နှိုင်းရှင်တာဘာလို့လဲများလုံးအားကြီးလို့
ကျွန်တော်ထင်တယ်စစ်တပ်မှာစရင်ကောက်တဲ့လူတွေဆိုစရင်ကိန်းကနန်းကအများအားပြေးနေမှာရော့သွားတာမဟုတ်ဘူးနော်များလာတာခဏလေး90လာပေါင်းလိုက်ခဏလေး100လာပေါင်းလိုက်ခဏလေး900လာပေါင်းလိုက်ခဏလေး1000လာပေါင်းလိုက်ဒါဝိရဲ့တပ်မတော်ကနေ့တိုင်းအင်အားတိုးနေတာရှောလူရဲ့တပ်မတော်ကနေ့တိုင်းလူရော့နေတာဘာလို့လဲကောင်းဆောင်မှုပုံစံမတူတာတခြားခရသခင်အတိတ်ကာလကအသုံးပြုခဲ့ဘူးတဲ့လူနဲ့လက်ရှိအသုံးပြုတဲ့လူကွာတာကတခြားကြောင့်ရလဒ်တွေကွာနေတာဖြစ်ပါတယ်ကဲနံပါတ်3နဲ့နောက်ဆုံးကိုကျွန်တော်ဖော်ပြပေးခြင်းတယ်နံပါတ်1ဖျားအချိန်ကိုစောက်တဲ့အတွက်ကြောင့်အရရ၌ရှိသောအရာရာမှဒါဝိဒ်သင်ယူခွင့်ရခဲ့တယ်နံပါတ်2ဖျားအချိန်ကိုစောင့်တဲ့အတွက်ကြောင့်လူအပေါင်းတို့ရဲ့လူလာလက်ခံမှုကိုဒါဝိဒ်ရခဲ့တယ်နံပါတ်3နဲ့နောက်ဆုံးဖျားအချိန်ကိုစောက်တဲ့အတွက်ကြောင့်ထမ်းရွက်ရမယ့်ဝင်နဲ့ထမ်းဆောင်နိုင်ပြီးအားမျှတမှုဒါဝိဒ်ရှိလာတာဖြစ်တယ်။ဒီနေ့အဖြစ်ပြောမယ်ဆိုတော့ဝင်နဲ့အားနဲ့သူမျှလာတာဖြစ်တယ်ကျွန်တော်အဲ့လိုရေးပြီးခြင်းနဲ့ထမ်းရွက်ရမည့်ဝင်နဲ့ထမ်းဆောင်နိုင်ပြီးအားမျှတမှုရှိလာခြင်းထမ်းရွက်ရမည့်ဝင်နဲ့ထမ်းဆောင်ရမည့်အားမျှတမှုရှိလာခြင်းတတိယပြပြလို့ရှိရင်ဝင်နဲ့အားနဲ့ညတာနေတာဖြစ်ပါတယ်။ကျမ်းစာလေးတစ်ချက်လောက်ပေးချင်ပါတယ်။200ခန်းကြီး8အပိုက်ငယ်15ကနေ18ဖြစ်ပါတယ်။208 15ကနေ18ထို့သို့ဒါဝိဒ်သည်ဣသရေလနိုင်ငံလုံးကိုစိုးစံ၍နိုင်ငံတော်သားတို့တွင်တရားမှုကိုစီရင်ဆုံးဖြတ်တော်မူ၏ဇေရုယာ၏သားယွာဘသည်ဗိုလ်ချုပ်မင်းဖြစ်၏အဟိလု၏သားယောရှဖတ်သည်အတွင်းဝင်ဖြစ်၏အဟိတုသားဇာဒုတ်နှင့်အဗျာသား၏သားဖြစ်၏စရာယသည်စရေးတော်ကြီးဖြစ်၏ယောယဒ၏သားဗိနယသည်ခိရတိလူနှင့်ပေတတိလူတို့ကိုအုပ်ရ၏ဒါဝိဒ်၏သားတော်တို့သည်လည်းမင်းသားအရာနှင့်နေကြ၏ဖျားရဲ့အချိန်ကိုစောင့်ဆိုင်နေတဲ့ဆယ်စုနှစ်တစ်ခုကျော်ပေါ့ဆိုတော့ကျွန်တော်အကြမ်းမြင်တော့18နှစ်လောက်လို့ကျွန်တော်တွက်ထားတယ်73နှစ်မှာဒါဝိဒ်ဗိသိက်ပြီးခံရတယ်ဆိုရင်အသက်30မှာဘယင်စဖြစ်တဲ့အတွက်ကြောင့်18နှစ်ပေါ့အဲ့ဒီကာလအတွင်းမှာကျွန်တော်မြင်ပါတယ်ဒါဝိဒ်ဒီသူ့နောက်လိုက်ငယ်သားတွေရဲ့စိတ်နေစိတ်ထားသဘောထားတွေကိုသူဖတ်ခွင့်ရခဲ့တယ်အဲကြောင့်ဘယင်ဖြစ်လာတဲ့ခါမှာသူဘယ်လိုတာဝန်ပေးလဲသူ့အမရဲ့သားဇေယျရာသားရွာဘကိုဟိုချုပ်မင်းကျွန်တော်ဒါအတူတူ18နှစ်တာကာလရှင်တွဲပြီးနေထိုင်တဲ့အခါမှာရွာဘရဲ့အရေးအချင်းရွာဘရဲ့လုပ်ရည်ကံရည်ကိုဒါဝိဒ်ကအသေးစိတ်သိတယ်။ရွာဘဒီယာတုနဲ့တင့်တော်တယ်ဆိုပြီးဒီယာတုကိုသူပေးတယ်။ပြီးရင်အဟိလုပ်ဤသားယောရှဖတ်ဒီအတွင်းဝင်ဒါလည်းကျွန်တော်ထင်ပါတယ်။ယောရှဖတ်ရဲ့အနေအထားနဲ့ဟလာအလေးအလာတွေသိတဲ့အခါမှာသူနဲ့လိုက်ဖက်တဲ့ယာတုပြီးရင်အဟိတုသားဇာတုနဲ့အဗျာသာကအဗျာသာဤသားအဟိမလက်ဒီယေဘရဟိယာတုနဲ့ထိုက်ကန်တဲ့လူကိုယေဘရဟိယာတုအတွင်းဝင်ယာတုနဲ့ထိုက်ကန်တဲ့လူအတွင်းဝင်ယာတုနောက်စရာယသည်စရေးတော်ကြီးနဲ့ထိုက်ကန်တဲ့လူစရေးတော်ကြီးပြီးရင်ယောယဒသားဗေနာယကိုကြတော့ခေရတိလူနဲ့ပေလတိလူတွေကိုအုပ်ချုပ်ရတဲ့ဘုံမင်းသူ့သားတော်တွေကိုလည်းမင်းသားအရာမှာသူပေးတယ်ကျွန်တော်ပြောချင်တာပါလေအကယ်၍ဒါဝိဒ်သည်ရှောလူကိုတတ်ပြီးနေ့ချင်းညချင်းဘယင်ဖြစ်မယ်ဆိုရင်အာနာသိန်းတာတော့လွယ်သလောက်အုတ်ချုပ်ရေးမှာဒါဝိဒ်ကမောက်ကမဖြစ်နိုင်တယ်ခုတော့ဒါဝိဒ်ကဖြစ်ချင်းလူ400ကိုအုတ်ချုပ်တယ်ပထမမှာဟလားဓမ္မရာဇဝင်ပထမဆောင်အခန်းကြီး20ပိုင်းငယ်2မှာလူ400ကိုအုတ်ချုပ်တယ်လူ400ကိုစီမံခန့်ခွဲတယ်ခက်ခဲပါလိမ့်မယ်ဓမ္မရာဇဝင်ပထမဆောင်အခန်းကြီး23ပိုင်းငယ်73ရာခါမှာလူ600ကိုသူစီမံခန့်ခွဲတယ်ပြီးတဲ့အခါမှာ200ခန်းကြီး2အပိုင်းငယ်4 200ခန်းကြီး2အပိုင်းငယ်17ရာခါမှာယူဒတစ်မျိုးကိုသူအုပ်ချုပ်တယ်လူ600ကိုအုပ်ချုပ်တာလည်းတော့မတူတော့ဘူးအုပ်ချုပ်တာနည်းနည်းလေးကျွမ်းကျင်လာပြီပြီးရင်200ခန်းကြီး9အပိုင်းငယ်9မှာတော့တနိုင်ငံလုံးရဲ့ဘယင်ဖြစ်လာတယ်စစ်သားကြီးပဲ73သိန်းရှိလာတယ်ကျွန်တော်ပြောချင်တာကျွန်တော်ဆရာကြီးတရားဟောသူတို့ကဒါဝိဒ်ဒီအခြေအနေကိုတရွေ့တဖြည်းဖြည်းနဲ့သူတက်လန်းလာတာဖြစ်တယ်ချက်ချင်းလည်းဖြစ်တာမဟုတ်တော့ဝုန်းတိုင်းဖြစ်တယ်ဆိုကျွန်တော်ပြောပါတယ်
မနိုင်မနှင်းဖြစ်နိုင်တယ်။ဒါကြောင့်အောက်ခြေမလွတ်ဖို့အောက်ခြေခိုင်ဖို့အတွက်လူတစ်ယောက်ကအောက်သက်ခြေဖို့လိုပါတယ်။ဒါဝိအောက်သက်ခြေတယ်။အဲ့တော့ဒါဝိဒီနိုင်ငံတနိုင်ငံရဲ့ဘယင်ဖြစ်တဲ့အခါမှာသူ့တိုင်းပြည်ကြီးကခိုင်ခန့်တယ်ဘာလို့လဲ။ဝင်နဲ့အားမျှတယ်။အုတ်ချုပ်ရမယ့်ပိတ်သက်များလာတာနဲ့အမျှအုတ်ချုပ်ရေးတာဝန်ပေးမဲ့လူတွေသူ့မှာအလုံးလောက်ရှိတယ်။အဲ့ဒီအလုံးလောက်ရှိတဲ့လူတွေကဘယ်အချိန်မှာသူစုဆောင်းထားတာလဲ18နှစ်တာကာလနီးပါးကာလရတဲ့မှာတွားလာတဲ့ကာလဟာလားလူ400ကိုအုပ်ချုပ်တဲ့ကာလလူ600ကိုအုပ်ချုပ်တဲ့ကာလယူဒတစ်မျိုးထဲမှာဘယင်လုပ်တဲ့ကာလတနိုင်ငံလုံးမှာဘယင်လုပ်တဲ့ကာလအစင်းစင်းတိုးတက်လာတဲ့အချိန်မှာသူကြီးအုပ်ချုပ်ရေးရန်တရားကိုသူတိုးချဲ့လာတာဖြစ်ပါတယ်အကယ်၍လူ400ကိုအုပ်ချုပ်နေတဲ့အချိန်မှာရှောလူကိုတတ်ပြီးဘယင်ဖြစ်ရင်ကျွန်တော်တိုင်းပြည်ကတပေါင်းတနင်းဖြစ်နိုင်တယ်မနိုင်မနှင်းဖြစ်နိုင်တယ်ပုံကံမှုတွေဖြစ်နိုင်တယ်မကျင်တတ်မှုတွေခုတော့မဟုတ်ဘူးသူကဖြစ်ချင်းတရွေ့တဖြည်းဖြည်းနဲ့ဒီယာတူဒီအရာအရာကိုသူတက်လန်းလာတဲ့အတွက်ကြောင့်တကယ်ကသူဘယင်ဖြစ်တဲ့အခါမှာသူ့ကိုဝိုင်းရံမဲ့အမာခံပိတ်သက်ကသူ့နားမှာအလုံးအလျောက်လူယုံနေအားကိုးရတဲ့သူတွေစိတ်ချရတဲ့သူတွေသူ့နားမှာအလုံးလောက်ရှိတာဖြစ်ပါတယ်ဆိုလို့ချင်းတာဖျားအချိန်ကိုဒါဝိတ်စောင့်လိုက်တဲ့အတွက်ကြောင့်ဝင်နဲ့အားနဲ့ညတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ယုံကြည်တယ်မိတ်ဆွေနဲ့ကျွန်တော်ကိုတစုံတစ်ခုတော့အရာအရာဖျားခင်မပေးသေးဘူးဆိုရင်အဲ့ဒီအရာအရာကိုမိတ်ဆွေထမ်းဆောင်နိုင်တဲ့အားအဲ့ဒီဝင်ကိုထမ်းဆောင်နိုင်တဲ့အားမိတ်ဆွေမှာမရှိသေးလို့ဖြစ်ပါတယ်ဒါကြောင့်အားယူပြီးရဲရင်ပါလို့ကျွန်တော်နှုတ်ကတော်အားဖြင့်တိုက်တွန်းချင်ပါတယ်မိတ်ဆွေဝင်ကိုထမ်းနိုင်တဲ့အားရှိရင်တော့အဲ့ဒီဝင်ကိုထမ်းခွင့်ဘုရားကဒါဝိကဲတို့မိတ်ဆွေနဲ့ကျွန်တော်ပေးမှာဖြစ်ပါတယ်ဒါကြောင့်ကို့မှာအားမရှိသေးဘဲနဲ့ဝင်တစုံတစ်ခုကိုထမ်းဖို့ဘယ်တော့မှမကြိုးစားပါနဲ့ကျွန်တော်တို့အကြနာနိုင်တယ်အတ္တတာပြီးဆိုရတဲ့ပြိုပြတ်သွားနိုင်တယ်ဒါကြောင့်ဒါဝိကဲတို့ထမ်းရွေးရမယ့်ဝင်နဲ့ထမ်းဆောင်နိုင်ပြီးအားမျှတမှုရှိဖို့အတွက်စောင့်ဆိုင်ခြင်းကာလကိုကျွန်တော်တို့လိမ္မာပါနတ်စွာခြေနတ်စွာနှိတ်ချစွာကျွန်တော်တို့ဝန်ခံပြီးတော့မှဖြတ်တန်းဖို့ကျွန်တော်နှုတ်ကတော်အဖြစ်တိုက်တွန်းပေးချင်ပါတယ်။ဒီကုန်းချုပ်မယ်ဆိုရင်စောင့်ဆိုင်ခြင်းဟာစိတ်ပြည့်စရာမဟုတ်ပါဘူး။စောင့်ဆိုင်ခြင်းဟာကောင်းကြီးမင်္ဂလာဖြစ်ပါတယ်။ဒါကြောင့်တကူကြည့်တဲ့ဘုရားလက်တော်အောက်မှာနှိတ်ချတဲ့စိတ်နဲ့ဖခင်ရဲ့အချိန်ကာလတွေကိုစောင့်ဆိုင်ပြီးတော့မှဝင်နဲ့အားမျှဖို့သူတစ်ပါးရဲ့လူလားစွာလက်ခံခြင်းကိုရဖို့အရေးရမှာရှိတဲ့အရာရာကနေသင်ယူနိုင်ဖို့ရန်အတွက်ကျွန်တော်တို့ဖခင်အချိန်ကိုစောင့်ဆိုင်ကြပါစို့လို့နှုတ်ကတော်အားဖြင့်ကျွန်တော်တိုက်တွန်းဝင်ငှချင်ပါတယ်နှုတ်ကတော်အားဖြင့်ရောက်တိုင်းပေါ်မှာဘုရားရှင်အသက်ထမှန်ပြန်လဲကောင်းချီးပေးပါစို့တော့ခဏလေးဆုတောင်းအနံ့ဖို့ဖြစ်ပါတယ်ယေရှုရှင်ဟာကိုရောကိုယေရှုတင်တယ်ယေရှုတော်ပေါင်းကိုချီးမွမ်းပါတယ်ဒီနေ့ကိုရောကိုချစ်တဲ့သူတွေနဲ့နှုတ်ကတော်ဒီပါလေးလာပြီးတော့အသက်တာကိုသင်ခန်းစာယူတဲ့နေ့စဉ်ဖခင်ရဲ့အချိန်နာရီဖခင်ရဲ့တတ်မှတ်ထားတဲ့အချိန်ကာလကိုတကယ်ပဲနှိမ့်ချခြင်းနဲ့ဝန်ခံခြင်းနဲ့စောင့်ဆိုင်ဖြတ်တန်းတဲ့သူတွေဖြစ်စေဖို့အသက်တာတည်ကိုဘုရားရှင်မဆာပါ။တက်တော်မှာသားရဲ့တမန်ကျမ်းစာသင်ကြားခြင်းမှုရာကိုစက္ကပ်တဲ့အခါမှာဘုရားခင်ပြုတဲ့ခြေဆုကြီးမားကြောင်းဝန်ခံတဲ့ရှင်ရှုဖျားရဲ့သောနာမနဲ့ချီးမွမ်းတဲ့ချိန်တိုင်းကိုလက်တော်၌စက္ကပ်အနှံ့ပါတယ်။အဖတော်ရမက်ဆာတော်ဘုရားရှင်။အာမင်။ကြောက်တိုင်းကိုဘုရားရှင်ကောင်းချီးပေးပါစေတော့။